มัสลางายนี่ကျွန်တော်ရဲ့ညမနေ့ကချောင်းဆိုးတာမတက်တာတော့စေကန်တပြပါတယ်လေမြားနေရလို့စေကန်တပြတော့သူကပုတ္တစီဘောအမောက်ဆက်စလင်ပြလိုက်ပါတယ်ဟုတ်တနေ့၃ကြိမ်နဲ့၅ရက်တော့မှာပေါ့သူပြောတာတော့ဒါလူတိုင်းဖြစ်တယ်လို့ပြောနေတာပါပဲနော်အထူးပြည်ဒီမှာကားပြန်လာတဲ့လူတိုင်းဖြစ်တယ်ဒီမှာရှိတဲ့လူတွေလည်းလူတိုင်းဖြစ်နေကြတာပေါ့နော်ဖလူတမျိုးပါပေါ့နော်အဲ့တော့အဆုတ်ကနည်းနည်းသူမကြက်နဲ့နားထောင်လိုက်တော့ညာဘက်အဆုတ်ကနည်းနည်းလေးပွားကျင်တယ်ပေါ့ပြောချင်တာထုံစံပေါ့အဲ့တော့ဆေးတောက်နေပါပြီနော်အမောက်ဆက်ဆက်လင်းပူသက်ဆေးတောက်နေပါပြီစားပြီးတစ်ကြိမ်စားတောက်နေပါပြီဒါ update ပေါ့ကျွန်မရေးဆိုင်ရာ update တဲ့နေ့လေးပေါ့အားလုံးမင်္ဂလာပါဒီနေ့စိတ်ကြည်နေတယ်ဒီလားဒီနေ့စိတ်ကြည်နေတယ်တဲ့နေရလေအားရစရာတွေပဲပုံနှကြုံးကိုအေးကရသွားပြန်ပြီအေးရတော့ရှယ်ပဲတော်တော်တော်တယ်ဒီလားအေးကိုကျွန်တော်တော့အရန်ချီကျူးတယ်ဒီလားအေးကကျွန်တော်တို့တည်းအတူယူစရာကောင်းတယ်တော်လှန်ရေးမှာပေါ့နော်အေးကောင်းဆောင်တွေကိုလည်းချီကျူးတယ်အေးပြည်သူတွေပေါ့နော်ရခိုင်ပြည်သူတွေကစီလုံးညီညွတ်မှုတွေနဲ့ပေါ့နော်ယက်တီမှုတွေကိုကျွန်တော်အချီးကျူးတယ်ဆရာနာရှင်ကိုနိုင်ခြင်းရခိုင်လိုစိတ်တက်ရှိမှရတော့မှာစီလုံးမှုတွေညီညွတ်မှုတွေကောင်းဆောင်မှုကိုယုံကြည်မှုတွေကောင်းဆောင်တွေဆောင်ရွက်မှုတွေပေါ့နော်အရန်အားကြဖို့ကောင်းပါတယ်အဲ့တော့ဒါအေးရဲ့အောင်မြင်မှုကိုဒါဝမ်းသာတယ်ဂုဏ်ယူတယ်အားကြတယ်ပေါ့နော်အဲ့တော့အဲ့တော့KIA ကဆရာကြီးဖြစ်ပြီးတော့ KIA ကသူကအဖြစ်ဖြစ်သွားမှလေသူကသူကဆရာကြီးဆိုတော့သူကထိန်းနေတာပေါ့နော်သူလုံနေတာပေါ့သူတို့ကတော့ timing ရှိတဲ့ပုံစံရှိတယ်နော် timing ပေါ့နော်အချိန်တွေသူတို့လောက်ထားတဲ့သဘောရှိတယ်ပေါ့နော်ပြောချင်တာဗျာစစ်ကောင်စီလိုပေါ့သူတို့ uniform ဖို့ခိုင်းလိုက်ပြီးစစ်ကောင်စီဖြစ်သွားတာပဲလေဒုနီလကောင်းပဲဒီမှာလဲA uniform ပြုတ်သွားရင် A ဖြစ်သွားတာပေါ့ KI uniform ပြုတ်သွားရင် KI ဖြစ်သွားတာပေါ့ကိုကန် uniform ပြုတ်သွားရင် ကိုကန်ဖြစ်သွားတာပေါ့ KI uniform ပြုတ်သွားရင် KI ဖြစ်သွားတာပေါ့ PDF uniform ဖြစ်သွားရင် PDF uniform ဖြစ်သွားတာပေါ့နော်အဲ့ဒါလေးတွေတော့ရှိမယ်လို့ထင်တာပဲထင်တာပြောတာနော်ဒါကတော့ကျွန်တော်ရဲ့ intuition ပါအဲ့တော့သူတို့တွေရှိမှာပေါ့ plan ရှိမှာပါသူတစားစီဆွဲထုတ်ပြီးတော့ဖြီးထုတ်နေတာပေါ့နော်ဘလိုပဲဖြစ်ဖြစ်အားကြဖို့ကောင်းတယ်အားကြတဲ့ကောင်းတဲ့နေရာမှာဟိုလူတွေရဲ့ကွဲပြားနေတဲ့စိတ်ဓာတ်တွေအလုံးကိုသီးခံကြပြီးတော့ဒီသူတစီရဲ့သွားတက်တဲ့အကျင့်ကအောင်ပွဲပို့ပြီးတော့နှီးဆက်တယ်ဆိုတာအသေးကြပါပဲเนาะဟိုအငင်းပွားနေတာတွေပေါ့เนาะဟိုတယောက်ပြောနေတာတွေဓာတ်တွေပေါ့ဓာတ်တွေအလုံးကိုအထူးသိကြဖို့ရှောင်ဖို့လိုနေပြီဆိုတာအေးကိစ္စအရင်သိတာလေဘယ်သူမှ complain မရှိဘူးသူတို့ဘက်ကဒီအကုန်လုံးအပြည့်အဝထောက်ခံနေနော်ဟိုလိုပြောမယ်ဟိုအနောက်ရှက်ပြီးတဲ့ဆရာကြီးတွေတိတ်မရှိဘူးပေါ့ပြောချင်တာသိလားကျွန်တော်တို့ပြည်မမှာတော့ဆရာကြီးတွေရံများတယ်လူနေစုလဲလူနေစုမှုလို့ဆရာကြီးတွေပဲသူတို့ကလူများစုလဲလူများစုမှုပေါ့နော်ဆရာကြီးတွေရံများတယ်အထူးသဖြင့်အိမ်မျိုးသားတွေရန်ကုန်သားတွေကပူဆိုးတယ်ပေါ့နော်မန္တလေးသားပညာအရန်တက်လိုက်ဆရာကြီးတွေရံများတယ်ဟိုအလွယ်တကူစကားတွေကိုဝေဖန်တတ်တာအပြစ်ပြောတတ်တာအဲ့ဒါတွေကကျွန်တော်တို့တွေဆိုးကျူးတွေပါပဲဒါဒီနေ့ကျွန်တော်ရဲ့အပိုင်း14ပေါ့ကျွန်တော်တို့ရဲ့ mindset တွေပြင်ရပါလိမ့်မယ်ဟိုအလွယ်တကူဝေဖန်တတ်တာအလွယ်တကူအပြစ်ပြောတတ်တာအလွယ်တကူလက်ညှိုးထိုးတတ်တာအဲ့ဒါတွေအားလုံးကိုကျွန်တော်တို့နည်းနည်းလျှော့ဖို့လိုအပ်တယ်မျက်လုံးစုံမိတ်အကောင်းဆုံးအနေထားကိုမိုင်လို့ဖို့ပဲလိုအပ်တာဆရာမြိုင်းအသာသိတတ်တယ်လीအဲ့တော့အေးလဲကြည့်ပါစတဲ့ကဘုကျော်ထုံးမြင်နိုင်ပဲစတဲ့ကကိုခိုင်သူခါပဲသူတို့လည်းအပြောင်းလဲမရှိပါဘူးဒီလူပဲသူတို့ဒါနဲ့ပဲသူတို့ကြိုးစားသွားတာဘယ်သူမှသူတို့ကြိုးစားတီထောက်လာတယ်သူတို့ဟာယူသူများကိုလွှဲမပေးပါဘူးเนาะအဲ့တော့
ကိုမြင်အောင်ကျွန်တော်တို့ကြည်တက်ဖို့လိုရတယ်။ဟိုထိုင်ပြီးတော့ဟိုဒီမိုကရေစီပဲအဲကျွန်တော်တို့ opinion ကနေမျိုးစုံပြောလို့ရတယ်ဆိုပြီးတော့ဟိုဝိုင်းပြောနေတာကစူးစီးလုံးညီညွတ်မှုကိုပြိုကွဲစေတာပဲအပတ်တင်တာပေါ့နော်။အဲ့တော့တမူနာယူပါမှာနော်။နောက်ပြီးတော့ဒီစိတ်ရင်းအခံပြောပါပေါ့နော်။တကယ်ပြောင်းကျင်တဲ့စိတ်ဒီတကယ်ပြောင်းကျင်တဲ့စိတ်ပေါ့နော်ဒီရှိဖို့လဲလို့တယ်အဲ့တော့ရခိုင်လူမျိုးတွေဒီစိတ်ရင်းစိတ်ခံကိုကဒီမြန်မာစစ်အာဏာရှင်တွေကိုလုံးဝမကြိုက်ဘူးဒါတိုင်းရင်းသားတွေအားလုံးသဘောထားတူတာဟိုသူတို့ကဒီမိုကရေစီနဲ့တော့သွားခြင်းတယ်ဒါပေမဲ့ဒီမိုကရေစီထက်ဆိုင်လောလောဆယ်မြန်မာစစ်အာဏာရှင်ကိုအရင်သူတို့ဖယ်ရှားခြင်းတဲ့စိတ်ကလူတိုင်းစိတ်ထဲမှာရှိတယ်ကျွန်တော်တို့မှာကြတော့ဒီပြည်မကလူအများစုပေါ့တိုင်းခုနှစ်တိုင်းပြောမှတင်တယ်ဆရာကြီးတွေများတယ်ဆရာနာရှင်ကိုပဲလှုပ်ချင်သလိုလိုဒီမိုကရေစီပဲသွားချင်သလိုလိုဟိုလိုပဲလှုပ်ချင်သလိုလိုဆရာကြီးတွေရန်များတယ်ဘာလို့ပြောမလဲဟိုဘူနေမြင်ကြားနေမြင်နေကျင်တဲ့လူတွေလည်းရှိတယ်ဆရာနာရှင်အောက်မှာပဲသာသာရရာနဲ့ဘဝတွေကိုယက်တီကျင်တဲ့လူတွေလည်းရှိတယ်လေအဲ့တော့ရခိုင်ကအဲ့ဒီစိတ်ထဲမဟုတ်ဘူးငကူတဲကသူတို့နိုင်ငံကဘလို့ပြောမယ်ကိုလိုနီအလုပ်ခံရတဲ့ဆိုတဲ့ယူဝါဒသူတို့မှရှိတယ်အဲ့တော့သူတို့ကဒီစိတ်တက်ခြင်းတော့ကွာတာပေါ့အဲ့ဒီစိတ်တက်ကိုတော့ကျွန်တော်တို့ဆရာနာရှင်ကိုတိုက်ထုတ်တဲ့နေရာမှာမွေးမြူဖို့လိုအပ်တယ်ဟိုအရောဟာဒီပြောချင်တာဗျာဓမ္မအတိုက်ခံထားရတဲ့ရာဇဝတ်သားတွေဆိုတာကိုမြင်တတ်ရင်ကိုအိမ်ကကိုသမီးကိုမဒိန်ကျင်ထားတယ်မဒိန်ကောင်းတယ်ထမင်းတဝိုင်းတယ်ဘယ်လိုလုပ်စားမလဲဗျာနော်လက်ဆွဲဘယ်လိုနှုတ်ဆက်မလဲဗျာနော်သူတို့ဖိတ်တဲ့အခမ်းအနားတွေဘယ်လိုလုပ်သွားရမလဲနော်အဲ့လိုမျိုးမမြင်သေးတာခက်တယ်အဲ့ဒါကဒီအေရုနဲ့ကျွန်တော်တို့ ਨੇ ကွာချက်ပဲအဲ့ဒီစိတ်နေစိတ်ထားလေး mindset လေးတွေကိုကျွန်တော်တို့ပြောင်းလိုက်ရင်တော့ပို့ပြီးတော့မြန်သွားမယ်ဒေါ်လာကြီးကအဲ့တော့ပြင်ဆင်မှုစုဖွဲ့မှုကတော့ဒါတော့ကျွန်တော်တို့ကအေးနဲ့တာပါတယ်ဒါကျွန်တော်ပို့ပြလေးမပြောပါအေးကစနစ်ကြာမှဒီအောင်ပွဲကိုရတာကျွန်တော်တို့ကတစ်နှစ်တည်းကစကိုင်းတို့ဘာတို့မှရထားပြီးသားပါနော်အဲ့တော့ဟိုပြင်ဆင်မှုအရာအနေထားရတာကျွန်တော်တို့ကတာပါလေအချိန်ချင်းရှင်ကြရင်ပေါ့နော် तू က10နှစ်ပြင်ဆင်ရတာလေနော်ကျွန်တော်တို့ကတစ်နှစ်တည်းကစပြီးရနေပြီနှစ်နှစ်မှာကျွန်တော်တနိုင်ငံလုံးမှာတနက်ပေါင်နေပြီသုံးနှစ်မှာကျွန်တော်တို့တော်တော်များများနေရာတွေကိုသူတို့တွေကိုမြို့တွေမှာပဲထားလာပြီးမြို့ပြင်မှာအားလုံးကျွန်တော်တို့ PDF တွေဝိုင်းထားလိုက်ပြီအဲ့တော့ကျွန်တော်တို့ကတာပါလေကျွန်တော်တို့ကတာပါလေအေးထက်တော့နောက်မကြဘူးတခြားတိုင်းသားတွေတည်းလည်းနောက်မကြပါဘူးဒါပေမဲ့ကျွန်တော်တို့ကအဲ့ဒီအချိန်လေးကိုဆက်ပြီးတော့တင်ဖို့တော့လိုအပ်တာပေါ့အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဟိုကျွန်တော်တို့ကသာပါတယ်ဥမာ KNU အနှစ်80 KIA အနှစ်40တောင်ပလောင်အနှစ်30ကိုကန်ကအနှစ်20အဲ့ဒါမျိုးတွေနဲ့ရှင်လိုက်ရင်တော့ကျွန်တော်တို့ကဥမာနှစ်သားပဲရှိသေးတယ်အမလမ်းလျှောက်တက်ခါစားပဲရှိသေးတယ်ဒါပေမဲ့အဲ့ဒီအချိန်တည်းကစပြီးတော့ကျွန်တော်ဥဝဲဆိုပြီးတော့တော်လာရေးမွေးဖွားလာတဲ့ကကျွန်တော်တို့ဆစ်အနာကြီးကိုပြန်စောတာသူတို့ရဲ့နန်းစီတွေအနေကိုကျွန်တော်တို့ကနှွာတာနောက်သူတို့ရဲ့ဒီထောက်တိုင်တွေကိုကျွန်တော်တို့ပြစ်မှတ်နေနဲ့ချနေတာအဲ့တော့အဲ့ဒါကတော့ကျွန်တော်တို့သားပါလေအခုပဲစီရန်ကုန်မှာဆိုရင်က2021တည်းကတနက်ဒီပေါင်နေတာနော်ကျွန်တော်တို့ဘက်ကပြမကလူငယ်တွေနဲ့တော်လိုင်းသမားတွေကပို့ပြီးတော့တတ်တိရှိတယ်ရဲရင်နော်အေကအဲ့ဒီချိန်မှာဟိုကချင်မှာသင်တန်းတက်နေစေကလာပဲရှိပါသေးတယ်ဒါတော့ရခိုင်ကိုခြေတော်မချနိုင်သေးပါကျွန်တော်တို့ကတော်လိုင်းစတဲ့ကရန်သူနဲ့နေမြေထဲမှာကျွန်တော်တို့ကစတာအဲ့တော့အဲ့လိုမျိုးနှိုင်းရှင်ရင်တော့ကျွန်တော်တို့ကသာပါတယ်ကျွန်တော်တို့ကပို့ပြီးရဲရင်နဲ့ပို့ပြီးအင်အားရှိတယ်ပို့ပြီးစူးစီးမှုကောင်းတယ်တအားကျွန်တော်ဆိုလိုချင်တာစကိုင်းဆိုရင်ဗျာ D1 နဲ့ပြန်ချောနေတော့
ကလေးဆိုဒေဝန်နဲ့ပြန်နှွားနေတာခရင်ကြီးလည်းဒေဝန်နဲ့နှွားနေတာပဲရန်ကုန်လည်းဒေဝန်နဲ့နှွားနေတာပဲပဲခူးတို့ဘာလို့လဲဒေဝန်နဲ့နှွားနေတာပဲမကွေးလည်းဒေဝန်နဲ့နှွားနေတာပဲမန္တလေးလည်းဒေဝန်နဲ့နှွားနေတာပဲအဲ့တော့အဲ့လိုမျိုးကျွန်တော်တို့တုံ့တက်မယ်ဆိုရင်တော့ကျွန်တော်တို့ကမညံ့ပါဘူးအချိန်လိုနေတာပေါ့နော်အချိန်တကူလိုနေတာပေါ့အဲ့တော့ဘလို့ပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်ဝန်သားတယ်စိတ်ချမ်းသာတာပေါ့နော်စိတ်ချမ်းသာတာအောင်ပွဲတွေရှိနေတာပေါ့နော်အားလုံးကအစီစီအကြီးကြီးဖြစ်နေကြတာပေါ့အခုကမြန်မာနိုင်ငံအကြောင်းသတင်းကြီးပြောမယ်ဆိုရင်တနေ့တနေ့ပြောလို့တော့မကုန်ဘူးတိုက်ပွဲသတင်းတွေကများလုံးဟိုမှာဖြစ်လိုက်ဒီမှာဖြစ်လိုက်ဟိုမှာဖြစ်လိုက်ဒီမှာဖြစ်လိုက်အများကြီးပါပြောချင်တာကတနေ့ငယ်လုံးတနေ့ပေါင်နေပြီဆရာနာရှင်ကပြူတူပြူတယ်တယောက်တည်းပြန်ကုခံနေရပြီကျွန်တော်တို့ကအများသူကတယောက်တည်းတဖွဲ့တည်းနဲ့အဖွဲ့အပေါင်းမြောင်းများစွာကိုသူကအယူမီဝိုင်းဖြစ်သလိုဟိုကဟိုကလမ်းပြီးတော့ဖုန်းခေါ်လိုက်ဟိုဘက်ကိုပြေးပြီးတော့လေရင်ပုံကျဲလိုက်ဒီဘက်ကလမ်းကိုဒီဘက်ပြေးပြီးလုံးကျဲလိုက်ဟိုဘက်ကိုစစ်ကူပို့လိုက်အဲ့ဒါနဲ့သူပြာများနေတာပါကျွန်တော်တို့ကဆရာနာရှင်ကိုအယူမီဝိုင်းဖြစ်အောင်ပြာများနေအောင်ကောင်းကောင်းကျွန်တော်တို့ကအလုပ်ပေးထားနိုင်တယ်ပေါ်စည်းကနေကျွန်တော်တို့ကအခုဆက်ဆံနေရပြီအဲ့တော့တော်လန်ကြီးမှာဆရာနာရှင်တက်တွေကကျွန်တော်တို့တက်တွေကိုကြောက်ရွံ့နေရပြီ PDF လာပြီဆိုတကားလည်းပြူးတူပြေးနေတဲ့ကြောက်နေတာမိုးပေါ်တစ်ချိန်လုံးကြည့်ပြီးဒရုန်းတွေရှာနေရတဲ့အနေထားရောက်သွားပြီပြောချင်တာကကျွန်တော်တို့ကအွန်တန်အဲလီဖန်မှာဆင်မကြီးကတလန်းချင်းလှလာတယ်မှန်တယ်ဒါပေမဲ့အွန်တန်အဲလီဖန်ပဲဆင်ပေါ်မှာပါအဲ့တော့အဲ့လိုခြုံငုံသုံးသက်လာရရင်မင်းပြေးပြင်းလဲမရှိခဲ့လေသူတို့ပြင်းမလို့တော့ပါသူတို့ရဲ့ဒီ damage control လို့ခေါ်မှာပေါ့သူတို့ရဲ့ပျက်စီးသွားတဲ့ပုံရိပ်တွေတတ်နေထားတဲ့အင်အားတွေကိုသူတို့ damage control ပြန်လဲပြန်လဲပြုပြင်ဖို့ပြန်လဲအစားထိုးဖို့စူးစမ်းနေရတဲ့အဆင့်ကိုပြားများနေပြီကိုပဲကြည်လိုက်ဟိုတင်ဘူးပဲထန်ခါရတော့မလို့ပေါ်တာပဲဆွဲပြီးတော့ဒီလူတွေပဲတင်တန်းပို့ပြီးတော့ပို့ရတော့မလို့ဟိုရှိသမျှအာတိတယ်မလားမိသက်ကအစာရဲအစောအကုန်လုံးယူနီဖောင်းပေါ်တက်မ31တက်တက်မ22ယူနီဖောင်းတွေပို့ခိုင်းပြီးလူရှိရင်ပြီးရောပေါ့တော့သူက head ကောက်ပဲလူရှိရင်ပြီးရောဆိုတော့ရှေ့တန်းပို့ပြီးအတင်းအသေးခံခိုင်းနေတာပဲသူကအဲ့လိုအနေထားပဲရှိတော့တာအဲ့တော့ကျွန်တော်တို့ကအဲ့ဒါမျိုးဆက်ပြီးဖိအားပေးလာနိုင်ပြီ။တော့စိတ်ဝင်စားဖို့ကောင်းတာကအဖွဲပေါင်းမြောက်များစွာကဖန်ရီစာတွေဆက်လုပ်နေတာပဲ။ပြည်သူတွေကလည်းနိုင်တဲ့လောက်လှူနေတာပဲ။အရင်လိုတော့အများကြီးမရပါဘူးလေ။ရနေတာပဲ။သွားနေတာပဲ။အဖွဲသစ်တွေလည်းပေါ်မြဲပေါ်နေတာပဲ။တော့ကျွန်တော်မြင်ပြောရရင်တော့အားရစရာကြီးပါ။ဒါကျွန်တော်ရဲ့အပိုင်း14ပါ။အဲ့တော့ဆရာနာရှင်ရဲ့ဒီ command control ကဘလို့မှမခံမနိုင်ဘူးအဲဒီ command control မှာထိုင်နေတဲ့ duty ကြနေတဲ့ဒီ viewer မူတွေပေါ့စစ်ဒေသမူကြီးတွေကရင်တမမာနဲ့ဘယ်အချိန်ပဲဖုံးဝင်လာပြီးတော့ဘာအကူအညီတောင်းမလဲသတင်းတွေကိုနားထောင်လိုက်ရင်လေကြာဆုံးသတင်းတွေကြီးပဲပျောက်ဆုံးသတင်းတွေကြီးပဲလက်နက်ချသတင်းတွေကြီးပဲဆိုတော့သူတို့ဒီအလွန်အမတန်ပြားများနေတာကြီးရှင်းပြောကယူကရိန်းတော့ရုရှားကိုအဲ့လိုမတိုက်ထားနိုင်ဘူးဘာလဆိုင်လည်းအဲ့လိုမနိုင်ဘူးဒိုနီလကောင်ပဲစီးရီးယားမှာလည်းစီးရီးယားတိုက်ခံနေတာအာဆတ်တကိုအဲ့လိုခေါင်းချုပ်အောင်မလုပ်ထားနိုင်ဘူးဟူတီမှာလည်းဟူတီလည်းမလုပ်နိုင်ပါဘူးကျွန်တော်တို့ကလုပ်ထားနိုင်ပြီကျွန်တော်တို့ရဲ့ရန်သူဟာအလွန်အမတန်အင်အားကြီးနေနေပြီအဲ့တော့အဲ့ဒါဟာကျွန်တော်တို့ရဲ့ဒီလက်ရှိမိုင်းစတုန်းပဲ။ဒါတော်လည်းရဲ့ခြုံငုံသုံးသပ်ချက်အပိုင်း14ပဲ။အယူကြီးဝိုင်းပေါ့နော်။အယူကြီးဘန်ခေါ်မှာပေါ့။ဒီဖြစ်နေပြီတို့။အဲ့တော့ကျွန်တော်တို့ကပို့ပြီးတော့အင်အားလေးထည့်လိုက်မယ်ပေါ့။နည်းနည်းအားဆိုင်လိုက်မယ်ပေါ့နော်။ပစံလေးတွေဝိုင်းဆိုင်ကြမှာပေါ့အခုလိုပေါ့ဗျာမြေဥတီကိုဝိုင်းထုတ်ပေးကြပါ2000ပါပဲဗျာမြန်မာငွေ2000ပဲကျွန်တော်တို့ဒီ
ပေါင်နဲ့ဆိုရင်22ပြားပဲဒေါ်လာနဲ့ဆိုရင်တော့ပြား50လောက်ပဲကြာတာပါထိုးပြီးကြပါတော့ကိုလေထီပေါက်ပြောချင်တာကလာတိုင်းလိုက်တိုင်းမှာကန်တူးရှင်ပေါ်နေမယ်ဒေါ်လာကြီးလည်းပတ်ဆိုင်ရမယ်ထိုးပြီးကြပါเชทีเนี่ยกูก็เอามาดิอะแล้วไอ้ห่าမျိုးนี่ป่ะเออเปี่ยวนี่ดินี่ชุดจ๊ะๆกูดินี่ใส่ชั้นตานี่เออเรามีกุลีนี่แหละผีไปจิบาเลยจนซันดี้ก็เลยไม่ผีไปเลยอ่ะจนอไพ่เสลี่อ่ะหาบาเว้ยเนาะอีอีกูอาจาดิจนเราเลยซอจินดิแต่เมจนเราอ่ะอีเล่าแย่ล่ะไม่แย่หมูอีเนี่ยตาดิตรุอ่ะ10นิดจ่มาดายาจนเราอ่ะ3นิดเดนิดเดอ่ะซอนี่ดิตะนักแกโลป่องนี่เหรออเลมมีวุผิดนี่ล่ะบ่เนาะปอลาได้ตถาติฎีเนี่ยยิกขาติฎีเนี่ยโอเคทูจินญาติบ่ยูริยาหลูนี่แหละทูจินไปลบบ่อ่ะแค่ๆชื่อนี่ญาติปုံมั้ยเออแล้วยูริยามาไอ้นิวทีกูเซเลดิ NUG ยงอ่ะพ่นเต็มเลยเนาะยูริยาว่าตัวยูริยาจูอากုတ်ดิเนี่ยยางรู้เวรู้ยาติจนยูริยายောက်ได้เฉยมายูริยาก็บาปะสันไปๆตัวจูอากုတ်ดิเนี่ยอเปเลยกูเนี่ยลบหลุไม่เอาอุมาโบคราวน์ကိုကျွန်တော်တို့ရောက်ခေါ်တယ်မာဘိုคราวน์မှာဖုကုတ်မှာကျွန်တော်တိုကင်ဝင်တော့အဲ့ဒီကျူဟာကုတ်တွေနေဝယ်လို့ရတယ်ကျွန်တော်တို့ကကျူဟာကုတ်နဲ့သုံးမရအောင်ဆိုတော့အဲ့လိုယူရီးယားကကျူဟာကုတ်ပြီးပေးမှန်တွေနေဝယ်လို့ရအောင်နေဦးတီကိုလုတ်ပေးထားရင်အရန်ကောင်းပါအဲ့တော့ယူရီးယားအတွက်သီးသန့်မလေးရှားအတွက်သီးသန့်လုတ်တင်တယ်အဲ့တော့မြန်မာကျွန်တော်မြန်မာနေဘွားတွေအများကြီးရှိတယ်အဲ့တော့ယူရီးယားကိုနေနေအာယုံစတင်တယ်ဒီနေဦးတီကိစ္စဟာလीအဲ့တော့တန်း900ပေါက်တယ်ဆိုရင်ယူရီးယားမှာကုန်တို့ဝယ်ပြီးတော့ဘွားတစ်ခုလုံးပြောင်းသွားနိုင်တယ်เนาะ။ဟောယူဒတာဘန်ကောက်ပေါ့ဗျာ။နေဒီမှာဆိုပိုသက်သာမယ်เนาะ။လုံးချင်းနေပါရင်လည်းရနိုင်တယ်ပေါ့เนาะ။ဟောစီးပွားရေးတွေပါရင်လုံးလို့ရစိုင်းနေပါတယ်ဖွင့်လို့ရပါပေါ့เนาะ။အဲ့တော့ဒီဘန်ကတစ်ဆင့်ထိုးရတာကြီးကသိအဆင်မပြေဘူးဗျာ။သိလား။ကျွန်တော်ကိုယ်တိုင်မနေ့ကတိုင်ပတ်ပြီးပြီ။ပါကပါကိစ္စတော့စကိုင်းတစ်ခုတည်းပါပါကျန်တဲ့ဟာတွေကပြဿနာမရှိပါဘူးအဲ့တော့တန်တဲ့ဒေတာတွေကလည်းတခြားနည်းနဲ့သွားနေမှာပေါ့နော်ဒီပါကပါကိစ္စကတော့ပြောမဆုံးအောင်တုံးတုံးတော့မှာပဲဒါပေမဲ့ကျွန်တော်တို့ကဒီဘသူစကားအတီးလဲကိုလည်းမသိဘူးလေကိုကရမ်းပြောတာပဲဖြစ်မှာဆိုတဲ့အတွက်ကွန်မန့်ပေးရတာခက်ပါလေနော်အဓိကကတော့ဒီပါကပါလဲတော်လိုင်းတက်ဖွဲ့တွေအနေနဲ့ပဲရှိတင်တာပေါ့နော်အဲ့တော့ဟိုသူတို့ကဟိုလူသားတွေပဲဖြစ်တဲ့ခါကျတော့ဒီစနစ်ပြောင်းသွားပြီမယ်လေဒီအာနာရှင်ရဲ့စနစ်ဇိုးတွေရှိကြံခဲ့တာတွေလည်းရှိမှာပေါ့နော်ဒါတွေကတော့ကျွန်တော်တဖြည်းဖြည်းသန့်စင်ယူရမှာပေါ့နော်အဲ့လိုပဲကျွန်တော်တို့ကဖြေပြီးတော့တွေးရမှာပါပဲဒါပေမဲ့ပကပကအများဆုံးအောင်စကိုင်းကိစ္စပဲဖြစ်မယ်တဲ့ကျွန်တော်တော့မသိပါဘူးเนาะယူရီးယားကိစ္စမတော်ပါဘူးဒီစကိုင်းကဒီခေါင်းဆောင်တွေကိစ္စအနေနဲ့ပဲကျွန်တော်တို့ဒီ live တွေမှာအချိန်မကုန်ပါနဲ့เนาะဒါတွေကပြောနေတာလဲနှစ်ပေါင်းနေပြီတခြားကိစ္စတွေပြောပါတင်းသားတဲ့ဖြစ်စီတဲ့နေရာတွေကိုသူတို့တင်းသားရင်ကျွန်တော်တို့ပြည်သူအစိုးရတွေတက်လိုက်ဒေါ်လာရင်းပြီးရင်ကိုယ့်နေရာကိုပြန်ပေးရမှာပေးကိုပေးရမှာမတရားလုပ်လို့ပဲရမလဲဒါဆေးအနာရှင်ခင်မှာဆေးအနာရှင်နဲ့ပေါင်းပြီးတော့လှုပ်ရှားနေကြတယ်တရားရုံးနေလှုပ်ရှားနေကြတာအများကြီးဒါပဲပေးရမယ်ကိုယ့်ပြည်စီကိုယ်ကိုပြန်ရမှာဒါဒီအားလုံးဒီနောက်ကြောက်ပြန်ရင်အကုန်ရေးယူမှာဆေးအနာရှင်နဲ့ပေါင်းပြီးပြည်သူကိုအနိုင်ကျင့်နေတဲ့အရသာတွေပဲဒီလူတွေကိုရေးယူမှာပါကိုယ့်နေရာကိုပြန်ရကိုရစေရမယ်ကိုရပိုင်ဆိုင်မှုတွေဂရန်နေပါတွေပေါ့ဗျာเนาะအကုန်လုံးဒါသ
သိမ့်တာပါဒါဒီအားလုံးဒီတရားမမှုတွေနဲ့တရားယုံတွေမှာတရားပြီးဆွဲမှာရောင်းစံသဘောမဖြစ်ပါဘူးဘရောမဖြစ်ဘူးကျွန်တော်နိုင်ငံပြည်တွင်းကຫນွေဥတီရလဲအဲ့ဒီဘောဒီသူတို့ဥပြောပုံဆိုပုံရဆိုရင်တော့ဒီຫນွေဥဘဏ်ကိုဖွင့်ရမယ်ဖွင့်ပြီးရမှာပြည်တွင်းအာရံဘောနော်သူတို့အေဂျင့်တွေကတစိမြန်မာငွေသွင်းရမယ်ပြီးမှထိုးလို့ရမယ်ကျွန်တော်တို့သိတဲ့ဘောမကြဘူးနော်အဲ့ဒါကဘယ်လိုပြောမလဲ user friendly မဖြစ်တဲ့ခါကျတော့ customer များများရဖို့တွေ့အကန့်သက်ရှိနေတယ်ဘောနော်တခြားနည်းကိုသုံးသင်တယ်လို့ထင်တယ်ဥပမာပေါ့ဗျာနော်ဥပမာပေါ့နွေဦးတီကိုပြဿနာကလည်းအဲ့ဒါလေဘွဲစားပေးပြီးရောင်းစားရောင်းခိုင်းမယ်ဆိုတော့လေအေဂျင့်ပေးပြီးရောင်းခိုင်းမယ်ဆိုတော့လေအဲ့လက်မှတ်တွေထုတ်တဲ့ခါမှာနံပါတ်တွေနဲ့တော့ပြဿနာတော့ရှိတယ်ဗျာသိလားအဲ့ဒါတော့ရှိတယ်တကုတ်ကူတော့အဲ့တီကိုစလေတွေပါညထားရင်ကောင်းမလားမသိဘူးနော်အဲ့တော့ဖြူကိုစလေများထားလိုက်ရင်ပူပြီးတော့အဆင်ပြေမလားမသိဘူးเนาะအဲ့ဒါမျိုးတော့လောက်ကြည့်သူတို့စီးပွားရေးသမားတွေလည်းအလုပ်ဖြစ်သွားတာပေါ့เนาะတမင်းရှာစားလို့ရတာပေါ့ CDN နေပေါ့เนาะတမင်းရှာစားလို့ရတာပေါ့အဲ့ဒီပေးနေကျွန်တော်မနေ့ကဝယ်ဖို့ကြိုးစားတာဝယ်လို့မရဘူးဖြစ်နေတယ်ကျွန်တော်ပဲမလုပ်တတ်တာလားမပြောတတ်ဘူးဖြူကိုစလေထားလိုက်ရင်မကောင်းဘူးလားပေါ့เนาะဒီဒီအကြံဉာဏ်တစ်ခုပေါ့ရမဲတဲ့စစ်တဲ့အကြောင်းမှာလူငယ်လေးရချုပ်ပို့ထားတယ်လို့သင်တန်းတက်လာပါတယ်ဟုတ်ဒါတော့ရှိမှာပါဗျာနောက်သူ့လူကိုလူတွေရှိမှာဖမ်းပို့ထားတာတွေရှိမှာပေါ့နော်ဒါတော့မျိုးစုံရှိမှာပေါ့ဗျာဟုတ်ဒါပေမဲ့အခုမှသူတို့သင်တန်းဆင်းတဲ့လူတွေကအတွေ့အကြုံမရှိပါဘူးနော်စိတ်ပူစရာတော့မရှိပါဘူးကျွန်တော်တို့လည်းသင်တန်းနေတက်နေကြတာပဲလေအဲ့တော့ထီကူစလေသဘောမျိုးလောက်ခိုင်းရင်တော့တမျိုးဖြစ်မလားမသိဘူးနော်ကောလင်းချီနေကတော့စစ်ကောင်စီကပြန်မရပါဘူးเนาะသူတို့ကတော့ခဏပဲနေမယ်သူတို့ပြီးတော့ဒီဘက်ဝိုင်းတိုက်သူတို့ထွက်ပြေးมาပါအဲ့တော့ကျွန်တော်တို့ကတော့အုတ်ချွေရန်တရားပြန်တည်ဖို့တော့အချိန်တခုယူရမယ်လို့ထင်ပါတယ်ဒါပေမဲ့အဓိကအုတ်ချွေရန်တရားလည်းအဓိကမဟုတ်ပါဘူးဗျာအဓိကကောလင်းကိုပြန်ရဖို့သူတို့ကိုဝိုင်းထားလိုက်ပြီးတော့အမဲကျူချွေရမှာပေါ့အဲ့ဒါမျိုးပဲသွားရမယ်ထင်တယ်အဲ့တော့ဘာမှမဖြစ်ပါဘူးတော့ဘာမှအများကြီးဖြစ်စရာမရှိဘူးပေါ့နော်။ဟိုကျွန်တော်တို့ကအပီအပြင်ဒီသူတို့ကိုအမဲ့ကျူချီဖို့ပဲလုပ်တာလေ။အခုချွေနေတာတည်းအမဲ့ကျူကြီးတွေချွေနေတာပဲ။အဲသူတို့ရဲ့အားသာချက်ဖြစ်တဲ့လေကြောင်းတွေကိုလည်းပြစ်ချနေတာပဲလေ။နောက်တော့ဒီလမ်းတွေမှာလည်းသူတို့စစ်စင်ရေးတွေ project တွေလုပ်နေတာပဲ garden တွေဘာတွေမှာ။ဆိုတော့ဟိုပို့ပြီးတော့ခက်ခိုင်မှန်မှန်နဲ့တည်တယ်မလား။ဟိုနောက်ခံ background ကောင်းကောင်းနဲ့ငွေကြီးအားစားလက်နက်ခဲရန်အဆုံပေါ့နော်ကြီးအဆုံထောက်ပံ့ပေးနိုင်ရင်တော့ပို့ပြီးတော်လှန်ရေးကမြန်မာပေါ့နော်ဒါတော့သိကြပါလိမ့်အဟုတ်ပါတယ်အမှန်ထီလက်မှတ်ကိုထုတ်ပြီးတော့ထီလက်မှတ်ပုံစံနဲ့ကိုယ်စလဲပြီးရောင်းတာကပို့အတိတ်ပဲရှိမယ်သူတို့ကလည်းဒါအတူအပတွေဖြစ်မှဆိုးတာလည်းပါမှတင်ပါတယ်နော်ပတ်စံလင်ခန်းမှာဒါဒီဆိုးတာဖြစ်တဲ့အတွက်သူတို့အမှန်တကယ်အပကနေတဆင်ဝင်သူတို့တဲ့ကိုပတ်စံအသေးစားရောက်တဲ့နည်းကိုသုံးထားတဲ့ပုံစံပါပဲအဲ့တော့လောစီရတော့ကိုစလဲပေးလိုက်ရင်ကောင်းမယ်ထင်တာပဲကျွန်တော်ယူဒီယားမှာကိုစလဲပေးလိုက်သူတို့ယူဒီယားကိုစလဲယူတဲ့လူတွေလည်းစီးပွားရေးအဆင်ပြေပေါ့ CDN တွေကိုကိုစလဲပေးလိုက်ပေါ့နော်သူတို့လည်းလှုပ်ရှားလို့အဆင်ပြေပေါ့နော်ဒါမျိုးတွေပေါ့နော်အမျက်တင်ပြီးနေတဲ့ဘာရောင်းကျင်လဲရောင်းပေါ့ဗျာ2000 2050လောက် 2100 လောက်ရောင်းနေသူတို့တရားလောက်အမျက်ယူလဲယူပေါ့ဒါထီကိုစလဲပေးလိုက်ရင်တော့ပိုကောင်းတာပေါ့အကချီပြင်းနေကပါတဲ့အဲ့တန်ကအခုလက်ရှိလဲတိုက်နေပါဟုတ်ပါတယ်တိုက်နေပါတယ်သူ့နေရာနဲ့သူအကုန်တိုက်နေတာပါကျွန်တော်တို့ကစိတ်လောနေကြတာပါနော်ဟိုအမှန်ကတော့သူ့နေရာနဲ့သူအဲ့တော့ကောလင်းကမပူပါနဲ့ကျွန်တော်တို့အကုန်လုံးနှွာပါသူတို့ကဒါမြားထဲတာတာတိရောအဲ့တော့
viewer တွေပေါ့เนาะဒါ viewer တွေပေါ့ပတိတဲ့ fundraiser တွေအတစ်ဆင့်ဝယ်လဲရတာပါပဲเนาะလုတ်ပေးပေါ့အချင်းချင်းပေါ့ဒါပေမဲ့ပြည်တွင်းအလို့ကြတော့အခက်အခဲရှိတာပေါ့ဟိုထီလက်မှတ်ထုတ်ပြီးရောင်းလိုက်ရင်တော့ဟိုပူအဆင်ပြေတာပေါ့အဲ့ဒီတော့သူကိုယ်စလဲယူတဲ့လူကသူ့အတူရောင်းမကုန်လဲသူ့အတူအရှုံးခံလေအော်ကိုကကိုသူလက်မှတ်ထုတ်ပြီးလိုက်တယ်ကွာပတ်စံယူလိုက်ပြီးသားဖြစ်သွားမှာပေါ့အဲ့သဘောမျိုးဆိုရင်တော့မစိုးဘူးထင်တယ်အဲ့တော့ဥကထီလက်မှတ်ထုတ်ပြီးပါမယ်ပုံစံမယ်အဲအတူအပါတော့ပြောစရာရှိတာပေါ့နော်ဒါကတော့ပြောစရာရှိတာပေါ့ထိုးချင်ပေမဲ့ဤပညာနားမလဲစကားကောလိုင်းချီနေရကိုခက်တယ်လို့ဟုတ်ပါတယ်အဲ့ဒါကြောင့်ကျွန်တော်ပြောတာလေထီလက်မှတ်နဲ့ရောင်းဖို့လိုအပ်တယ်ခီကိုစလဲပေးပြီးလှုပ်စားဖို့လိုအပ်တယ်ပြောချင်တာပေးစားလိုက်ပေါ့ဗျာเนาะကိုစလဲဒီလက်စီပွားဖြစ်တာပေါ့เนาะအဲ့ဒါဆိုရင်ထိုးတဲ့လူများလာရင်စုကြည်လည်းများလာမယ်ပေါ့เนาะဒါမျိုးပေါ့အဲတရုတ်ရဲ့ဆွက်ဖက်ဘုံကမရှိပါဘူးတရုတ်ကသူကစီးပွားရေးသမားလေသူစီးပွားရေးအတွက်ပဲသူပြောမှာပေါ့เนาะဒါကတော့တော့သင်္ချာတော့ခုတော့မြန်မာနိုင်ငံမှာတော့သူကဒီမိုကရေစီတရားရင်ကတော့ရတာတော့သူမလုပ်ခြင်းဘူးပေါ့ဒီသဘောတော့ရှိမှာပေါ့အန်ယူဂျီဘန်ကလည်းကျွန်တော်တီးတလောက်အဲ့ဒီနွေအဲ့ဒီနွေဦးဘန်မှာသွားပြီးတော့သူတို့ရဲ့ page တွေမှာသူတို့ကြော်ညာထားတယ်အဲ့ရနေ link တစ်ခုကိုနှိပ်ရတယ်ဗျာအဲ့ link ကနေတစ်ခိမ့်မှာအဲ့မှာအကောက်တွေဖွင့်ရတယ်ရှင်းရှင်းပြောရင်တော့တိတ် user friendly ကူကြီးမဖြစ်သေးဘူးဘာလို့ဆိုတော့ IT နဲ့ဝေးနေတယ်ကျွန်တော်တို့ပြည်သူပြည်သားများအတွက်တော့အဆင်မပြေတာအမှန်ပဲအဲ့ဒါတော့အမှန်ပဲနော်အဲ့တော့လက်မှတ်ထုတ်ပြီးရောင်းလာတော့အကောင်းဆုံးဖြစ်မယ်ထင်တာပဲအဲ့ဒါကိုသူတို့ဘလို့စဉ်းစားနေလဲမပြောတတ်ဘူးเนาะသူတို့ကတော့အတူပါဝယ်ဆိုရင်းတာလားမသိဘူးအမှန်ကကျွန်တော်တို့ချဲတီရောင်းသလိုပဲလေကျွန်တော်ကချဲရောင်းဘူးတယ်သိလားကျွန်တော်ချဲတီရောင်းဘူးတယ်သိလားချဲရောင်းသလိုပဲလေအဲ့အကိုကဒီကိုစလဲကိုနံပါတ်ကြီးဘလောက်ကနေဘလောက်ရောင်းထားတယ်ဆိုရင်အေးအဲ့ဒီကိုစလဲဇီကနေတဆင့်လာပြီးတော့ဝယ်ထားတဲ့တဆင့်ဝယ်ထားတဲ့လူတွေကကိုကသိပြီးသားလေဒါဘယ်ကိုစလဲရဆိုတာအတူပါတော့ထွက်ဖို့မလွယ်နဲ့ပေါ့ချဲတီလည်းသလိုပဲရောင်းတာပဲကျွန်တော်တို့ချဲတီဆိုရင်ဗျာနာမည်နဲ့ဗျာဒီချဲအကွက်ကိုဒီတိုင်းစာရွက်ထဲမှာရေးပေးလိုက်တာပဲဒါပေမဲ့ကိုဘသူ့ကိုရောင်းထားတာသိတဲ့အတွက်သူပေါ့လာကလေးနဲ့ကိုဟာကိုသိတယ်ဗျာကျွန်တော်ထင်တာတော့အဲ့လိုလုပ်ကြည့်ရင်တော့ပိုအဆင်ပြေမယ်ထင်တယ်ဥမာဘကောက်မှာကိုစလဲလုပ်စင်တဲ့လူပေါ့ဗျာလာပေါ့အဆောက်1000ဝယ်မလားဝယ်ပေါ့ရော့သူနံပါတ်1ကနေ2000ပေးလိုက်မလေးရှားလူကတော့နောက်20002100 4000ကိုပေးအဲ့ဒါနံပါတ်တွေကိုသိထားတာဖြစ်တဲ့အတွက်တော့အမှားယွင်းတော့ဖြစ်ခဲ့မယ်လို့တော့ထင်တယ်ထင်တာပေါ့နော်ဒါပေမဲ့စဉ်းစားကြည့်ကြပါလိဒါကတော့ထိုင်းလွတ်တော်ကတော့ရည်တည်ချက်ကတော့ဒါလွတ်တော်တွင်ဆွေးနွေးပွဲဖြစ်တာဖြစ်တဲ့အတွက်တော့ဒါကတော့တော်လှန်ရေးရကျွန်တော်တို့ကိုအသိမှတ်ပြုတာဟုတ်ပဲယေစုတင်တယ်ဂျာနာကတော့ policy ရေးရပါပဲဆွေးနွေးပွဲပဲပါအဲ့လူတွေကတော့မျောလင်းချက်တွေမဲလာရင်တော့ဒီဝင်ငွေတွေလူချင်းလိုက်တီထိုးကြတာပဲကျွန်တော်တို့အနောက်နိုင်ငံမှာနေတဲ့ကျွန်တော်တို့ပမာန်လူတွေအားလုံးလည်းဒီနိုင်ငံအစိုးရအထီးတွေယူရိုပီယန်အထီးတွေဒီလော်တိုတွေထိုးကြတာပဲမဆိုတော့လူဆိုတာမျောလင်းเสียတာပဲရှိတာလေမတော်တဆရမြတ်ကိုတစ်ချက်ချင်းလဲလို့သတန်းပေါက်လဲဘဝတစ်ခုအပြောင်းလဲဖြစ်နိုင်တော့ထီရတော့နိုင်ငံတိုင်းမှာဒါကြောင့်အစိုးရတွေကတကယ်ရောင်းပေးတာပါလူတွေကမျောလင်းချက်မဲလာလေထီထိုးလေဒါကြောင့်လေမြန်မာနိုင်ငံမှာဆက်အာနာချင်းစနစ်မှာနှလုံးထီသုံးလုံးထီပေါ့ချဲထီကအရန်ခက်စားခဲ့တာ။ဘာကြောင့်လဲလူတွေကမျောလင်းချက်မဲလို့မျောလင်းချက်မဲတဲ့အခါမှာလူတွေကထီထိုးတာပဲ။ဒါမျောလင်းချက်ပေါ့နော်။အဲ့တော့ဒီပညာလည်းမထပ်ဘူးတဲ့။ဟုတ်တယ်။မျိုးထီကလွယ်ကူရင်ထိုးကျင်တဲ့လူအများကြီးပဲဒါပေမဲ့ခက်တာဘာလို့လက်မှတ်ထုတ်ပြီးမရောင်းလဲကျွန်တော်လည်းမပြောတတ်ဘူးအခုဟာကအကန့်အသတ်ဖြစ်နေတာမနေ့ကကျွန်တော်ကိုယ်တိုင်ထိုးတာလားကျွန်တော်ကိုယ်တိုင်တနားကြီးတိုင်ပတ်တော်တယ်နူအဲ့ဒီဟို SC ဘန်းနဲ့ပတ်စံတဲ့အဲ့ဒီ SC ပတ်စံတဲ့ရည်10ပေါင်10ပေါင်ကနေမှကျွန်တော်
မြန်မာကျက်ငွေပြောင်းမြန်မာကျက်ငွေပြောင်းနဲ့ပြောင်းလို့မရမြရတဲ့ခါကျຫນွေဥတီတထုထိုးတဲ့ခါကျတော့သူကပတ်စံထဲဖို့အတွက်အဲ့ຫນွေဥပံနဲ့ကလင်းလို့အဲပေါင်ကနေပြီးတော့ကျွန်တော်ကျက်ကိုပြောင်းမြရအဲ့ဒါနဲ့ဟိုဘက်ပြန်ပြောင်းသွားဒီဘက်ပြန်ပြောင်းသွားလိုက်အဲ့ဒါကပြောင်းသွားပြန်အဲ့ဒါနဲ့ Facebook ပြန်ဖွင့်ຫນွေဥပံရဲ့အဲပေးဆိုပြန်သွားအဲ့ဒါလင့်ကိုပြန်ဝင်တော်တော်လုံးရှုပ်တာဗျာဟိုဘက်ပြောင်းလိုက်ဒီဘက်ပြောင်းလိုက်နေအဲ့မှာရွာတွေပတ်တိုင်းနေပတ်ပြီးနောက်ဆုံးကြမှာโอเคဆိုပြီးတော့ကျွန်တော်ပေါင်ကနေပြီးတော့ຫນွေဥပံမှာမြန်မာကျက်ငွေပြောင်းမြရတော့ အဲ့ဒီပေါင်ကိုပဲဒါရိုက်အင်ွေဥတီအပ်တယ်ဒါရိုက်ပြောင်းထဲတော့ຫນွေဥတီအပ်တယ်ပေါင်ရောက်လာတယ်အဲ့ပေါင်ရောက်လာတယ်လေအမှသူကလက်မှတ်တစ်စောင်နှစ်ထောင်ကျက်ဆိုတော့ကျွန်တော်အဲ့ဒါနဲ့ငါ့မှာပေါင်ရှိနေပြီဆိုတော့နှစ်ထောင်နဲ့ထိုးပြန်လို့လည်းမရပြန်ဘူးဟာအဲ့ဒါချိန်ကျမှလက်မှတ်ဘူးတန်ဘူးကိုကို့မှာပေါင်ရှိလာဖြစ်တဲ့အတွက်ပေါင်ကိုပြောင်းလိုက်မှာဩတစောင်ကို၃ညတ
ပို့ပါဗျာ app လေးတွေအခုဒီနိုင်ငံမှာဆိုရင်ကျွန်တော်တို့ဒီ ban ရဲ့ app တွေပါတယ်ကျွန်တော်တို့သုံးနေတယ်လေ ban တွေပတ်စံသုံးတာဒီ credit card တွေသုံးတာတွေက ban နဲ့သုံးနေတော့ဟိုလုံနေကြဖြစ်တယ်မကြွန့်ကျင်ဘူးဒါတောင်တိုင်ပတ်နေတာနော်ကျွန်တော်တို့ဒီမှာဆို online banking ကိုကျွန်တော်တောက်လျှောက်သုံးနေကြတာဒီလိုကျွန်တော်တို့သုံးဆွဲနေတဲ့ပုံမှန်လူတွေတောင်တိုင်ပတ်နေပြည်ပင်းကလူတွေကဘယ်လိုလုပ်တိုင်ပတ်မှာနော်ဒီရွှေပြောင်လို့သမားတွေယူရီးယားတို့ဘာတို့ဘယ်လိုလုပ်တိုင်ပတ်ကုန်မှာပေါ့အဲ့တော့ထိုးကျင်နေစိတ်မပြေဘူးဖြစ်နေတာအဲ့တော့ဒါအားနေကြပဲသူတို့ဒီဟို zoom meeting ရှိတယ်ကိုယ်ကလည်းဖိတ်ထားရင်ပေါ့နော်ကိုယ်ကလည်းမဖိတ်ထားရင်လည်းကိုက်ပြီးတော့ပြောပြောလို့ရရင်တော့ကြုံရင်တော့ကျွန်တော်ပြောပြီးမယ်သူတို့ပြောမယ်ပြောကြည့်မှာပေါ့နော်ဒါပေမဲ့ဒီ zoom meeting မှာတက်ခွင့်ရရင်ပေါ့မရရင်တော့လည်းမတက်နိုင်ဘူးလေသူတို့ကလည်းလူတိုင်းကိုဖိတ်တာမဟုတ်ဘူးသူတို့ကသူတို့ကြိတ်လုံနေကြတာလားသူတို့ကသူတို့စီးဝေးလို့ကိုယ်လည်းမသိဘူးလေအဲ့တော့ကိုယ်နဲ့လည်းမနှီးဆက်ဘူးအနှီးဆက်လို့တက်ခွင့်ရခဲ့တယ်ဆိုရင်တော့အဲ့ဒီနှွေဦးဘန်လို့ဒီအဓိကတော့ဒီ NUG ရဲ့ဘန်နာရေးဝန်ကြီးဦးတင်ထွန်းနိုင်တို့ဘာတို့ကိုတော့ပြောခုအခွင့်ရေးရခဲ့သည်ရှိတော့ပြောကြည့်မယ်ကျွန်တော်ကတော့အာမဟိုနေမသဘောမကျဘူးလို့ဆိုတော့ user friendly မဖြစ်ဘူးအခက်ခဲအရင်ရှိတယ်အဲ့တော့ထိုးရတာခက်တာပေါ့နော်တနင်္လာလောက်ကြာတာတဲ့ तू อ่ะဘဏ်အကောင့်ဖွင့်တာ9ရက်ကြာတယ်ငွေလည်းထည့်မရဘူးတဲ့ဒီတိုင်းထားလိုက်တယ် application မရှိတော့ link တွေကဝင်ရတာပို့ကြတယ် line ကလည်းမကောင်းနီးပညာလည်းတိတ်မကျဟုတ်ပါတယ်အဲ့ဒီအခက်အခဲရှိနေတာအမှန်ပဲအတူပါတဲ့စကန်ဖတ်တဲ့စနစ်လေးထည့်ပေးလိုက်ပါဟုတ်ကဲ့ကျွန်တော်ကတော့လက်မှတ်နဲ့ရောင်းစေခြင်းနေပြီတိလားလက်မှတ်နဲ့ရောင်းတာအလွယ်ဆုံးပဲအကိုချင်းချင်းကြိတ်ပြီးရောင်းလို့ဝယ်လို့ရတယ်အဲ့မှာထီပွဲစားတွေလည်းသမင်းစားလို့ရမယ်အလုပ်တစ်ခုရမယ်ဒါအလုပ်ကင်ဖန်တီးပေးသားလည်းဖြစ်တယ်ကျွန်တော်ပြောသလိုပဲလေထိုင်းလဲမှာကျွန်တော်ရောက်တော့ဘန်ကောက်ရောက်တော့ဘတ်စကားမှာရှစ်ဘတ်စီရတဲ့ဘတ်စကားမှာစပယ်ယာရှိတာတွေ့ပြီးကျွန်တော်အံ့ဩသွားတာဘာဖြစ်လို့အလုပ်ကင်ဖန်တီးတာလားဒါတော့တိုးတက်နေတဲ့ထိုင်းနိုင်ငံမှာဘတ်စကားအဟောင်းတွေအစုပ်တွေနဲ့ရှစ်ဘတ်နဲ့ဘန်ကောက်မြို့လေကောင်မှာတွားလို့ရနေတယ်ကျွန်တော်တဲတဲ့နေရာကနေဒီရှစ်ဘတ်စီပြီးတော့ကျွန်တော်ဒီပလတ်တူနာလာအဲ့ကိုသွားလိုက်တာရှစ်ပတ်ပဲပြီးရတယ်ပေါ်မှာပေါ်ပြီးတော့ဟိုဗါလေအရှာတစ်ပေါ့နော်ဟိုနိုင်မကက်လေးဟိုချားရက်ကြီးရှိတဲ့နေရာအဲ့ကိုလည်းကျွန်တော်ဘတ်စကားနဲ့ပဲသွားတာကျွန်တော်ထင်းနေ12ဘတ်လား13ဘတ်လားပဲပြီးရတယ်တနင်္လာလောက်စီရတယ်အဲ့မဆိုးဘူးပြရောက်သွားတာပဲအဲ့တော့အလုတ်ကင်ဖန်တီးပေးတာလည်းဖြစ်တယ်ကို CDN နေပါတယ်ပေါ့နော်နောက်မို့လဲရွှေပြောင်လို့သမားတွေပါတယ်ပေါ့ဟိုကျွန်တော်ဘန်ကောက်မှာဆိုရင်အဲကျွန်တော်ဒီဒီဈေးဒီမှာပေါ့နော်ဈေးရောင်းနေကြတယ်ကျွန်တော်တို့ CDN နေပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံရွှေ့ပြောင်းလို့တို့မှာလည်းအများကြီးတွေ့ခဲ့ကြတယ်ထမင်းတွေရောင်းနေကြတာမောင်ငါးတွေရောင်းနေကြတာပေါ့နော်သူတို့မှာလည်းဒီယူရီးယားနမင်းတွေပေါ့ဆိုင်ရှင်တွေလုပ်ပြီးသူတို့ကရောင်းပေးနေတာပေါ့နော်အဲဒါသူတို့နေတို့ဟန်နေပေါ့ဟုတ်နေတာပဲအဲ့လိုမျိုးလူမျိုးတွေတွေ့အလုပ်ရတာပေါ့ဗျာနော်အဲ့တော့ခုနိုင်ငံယူရီးယားမှာဒီလောက်နောက်ပြီးတော့ဟိုဟိုဟိုလည်းပြောမယ်ဖြူကိုစလေပေးလိုက်ရင်သူကသူစီးပွားရေးဖြစ်တယ်သူကလက်မှတ်များများရောင်းရလေသူအမြင့်ရလေတစားအောင်သူတရားမြတ်တယ်ဆိုရင်လေသူအဆောင်တစ်ထောင်ရောင်းရင်သူအများကြီးမြတ်ပါလေအဲ့တော့သူပို့ပြီးတော့အလုပ်စူးစမ်းပါပေါ့ဟုတ်တယ်ပါလားအဲ့ဒါဆိုကိုကများများရောင်းရမှာပေါ့
အခုကဒီအပ်ကနေသွားနေတဲ့ခါကျတော့ဒီအပ်တဲ့ကိုလူတွေကဝင်မကြည့်မချင်းလက်မှတ်မရောင်းရဘူးဖြစ်နေတယ်အဲ့တော့ပြောချင်တာကစီးပွားရေးမဆန်ဘူးစီးပွားရေးအမြင်သိမ့်မရှိဘူးလုံးစစ်အာဏာရှင်တွေတို့ကလည်းတူတယ်သိလားတခါတည်းကျရင် NUG ကလေပြောလိုက်အောင်မနော် NUG ကလူတွေတော့မျက်စိနဲ့စက်မလားမသိဘူးစေအနာရှင်နဲ့ NUG နဲ့လည်းဇေယိုက်တူတာတခုရှိတယ်သိလားပြောရမလား NUG ရဲ့လူတွေကျွန်တော်စိတ်ဆိုးကြအောင်မခဏနည်းနည်းမျက်စိဆက်သွားမယ်ပြောရမလားစေမှုတဲ့ကလေးလပိုင်းမှာဖြစ်မယ်လို့တော့ပြောနေတာပါပဲ Facebook ကအကုန်လောအောင်ဖြစ်သွားပြီတဲ့ဩFacebook ကအခုပဲအကုန်လော့ကောက်ဖြစ်ကုန်တယ်။အိုး Facebook လော့ကောက်ကုန်ဖြစ်သွားတယ်။တနိုင်ငံလုံးဖြစ်တာတဲ့။အကုန်လုံးလော့အောက်ဖြစ်နေပြီတဲ့။ Facebook အကောင့်တွေလော့ကောက်ဖြစ်ကုန်ပြီတဲ့။ရန်ကုန်မှာ Facebook အကောင့်တွေလော့ကောက်ဖြစ်ကုန်ပြီဦးလိုင်ဝင်းရေဦးရစီမာရောကျွန်တော်စီမာမဖြစ်ဘူးတဲ့။ကျွန်တော်ဒီမှာဖြစ်ပြကျွန်တော်ဖုန်းတစ်လုံးတည်းယူမှာမဖြစ်ပါဘူးဒါကကျွန်တော်တို့ဒီတိုက်ပြရဲ့ဆာဗာနဲ့ဆိုင်နေတယ်နည်းကျွန်တော်ဘန်ကောက်ရောက်လာပါတယ်ကျွန်တော်ဘန်ကောက်မှာဟိုလေးလေးဝပပပဲတူတူသိနေပဲနေလိုက်တာပါဘာဖြစ်လို့မိသားစုလည်းပါတာဖြစ်တဲ့အတွက်ဟိုလေးတကြော်လည်းမလုပ်လိုက်ပါဘူးကျွန်တော်ဖန်မီတင်တကယ်ကိုလုပ်ချင်တာပါနော်ဒါပေမဲ့အကြောင်းကြောင်းကြောင်းမလို့ဖြစ်လိုက်ပါဘူး။ဒါကြောင့်ကျွန်တော်ဘန်ကောက်ရောက်ခဲ့ပါတယ်။အဲဒီတွေ့ဒီအားလုံးမတွေ့ပေးလိုက်ရတဲ့အတွက်ပေါ့နော်ကျွန်တော်တောင်းပန်ပါတယ်။နော်ကျွန်တော်အေးစစ်စစ်နဲ့ပဲသွားပြီးတော့ပြန်လိုက်တာပါနော်။နောက်တစ်ခေါက်တည်းရောက်ရင်တော့ကျွန်တော်ဖန်မီတင်သဘောမျိုးလုပ်ပေးချင်ပါတယ်နော်။ပြောပါတယ်โอเคโอเคပြောမယ်နော်အဲ့တော့ NUG ကဟိုစစ်ကောင်စီနဲ့နည်းနည်းဟိုဘယ်လိုပြောမလဲလာရတူတယ်ဘယ်လိုပြောမလဲအဲကျွန်တော်တို့ဘယ်လိုပြောမလဲ DNA လာတူလားမသိဘူးသိလားဘာလဲဆိုတော့စစ်ကောင်စီကလေဘာလို့လို့သူကလုံခြုံရေးရှုထောက်ကအရန်ကြီးတာသိလား risk ယူတာနေတယ် NUG ကလူကြီးတွေလည်းအဲ့လိုမျိုးပုံစံရှိတယ်သိလားသူကဟိုလုံခြုံရေးရှုထောက်ကိုအရန်ကြီးတဲ့ပုံပဲလုံခြုံရေးရှုထောက်နဲ့ risk ကိုသူကယူတာနေ risk မယူခြင်းဘူးပေါ့နော်high risk high return လေအဲ့တော့တို့က risk ယူတာသိမရှိတဲ့အခါကျတော့အခုဒီຫນွေဥတီကိစ္စမျိုးဆိုရင်တို့ကလက်မှတ်ထုတ်ရောင်းရင်ပြဿနာပြဿနာတွေကိုအရန်စဉ်းစားနေတဲ့ပုံစံပဲဒါကိုပြောချင်တာဒါပေမဲ့အဲ့လိုပြောတော့လေ NUG ကလူကြီးတွေတာနည်းမျက်စိဆက်မယ်ထင်တယ်ဒါပေမဲ့အဲ့ဒီအားမျိုးနည်းတွေ့ရတယ်တို့စီမှာနော်ဟိုလုံနီလုံဟန်တူသလိုပဲတို့ကစစ်ကောင်စီနဲ့ပေါင်းပြီး2008အောက်မှာဟိုအစိုးရလုတ်ခဲ့တယ်ဆိုတော့စစ်ကောင်စီရဲ့အစိုးရရန်နေရာပုံစံတွေပဲတို့လည်းအသားကျနေတဲ့ပုံစံစစ်ကောင်စီရဲ့အစိုးရရန်နေရာတွေကဆုံးဖြတ်ချက်တဲ့အတိုင်းပဲသူတို့လည်းအသားကျနေတယ်ပေါ့တချို့ဟာတွေကသူတို့စဉ်းစားပုံတွေနဲ့စစ်ကောင်စီစဉ်းစားပုံတွေနဲ့ကတော်တော်တူတယ်သူတို့အသွင်အသစ်ပေါ့နော် progressive အတွေးခေါ်ကိုဖောက်ထွက်ဖို့ဟာတချို့ကိစ္စမှာမရှိဘူးဖြစ်နေတယ်အခုဒီຫນွေဦးတီကိစ္စလိုမျိုးပေါ့နော်နောက် PRF မှန်မှာကိစ္စတွေ PRF မှန်မှာလည်းဒီတိုင်းပဲအရန်ခက်တာသိလားအရန်ဝင်ရတာခက်တာသိလားအဲ့တော့အဲ့ဒါမျိုးတွေပေါ့နော် MPM မမာတွေပေါ့ဗျာကပ်ပြားတွေထုတ်ပြီးတော့ကျူအားကုန်းနဲ့ရောင်းစားရင်တွေ့တဲ့လူကဝယ်လိုက်မှာပေါ့ဗျာအဲ့ဒါမျိုးလည်းမဟုတ်ပြန်ဘူးသူကအဲ့တို့ကတို့ကအပိုင်ပေါ့တို့အထဲကိုရောက်လာမှာတို့စီပတ်စံရင်ရပြီးမှလုပ်မယ်ဆိုတော့အပိုင်ပတ်စံရမှာကိုလုပ်ထားတော့တို့က risk ယူတာနေတာပေါ့တို့ကလုံခြုံရေးရှုထောက်ကိုအရန်စဉ်းစားတယ်ပုံပဲဒီဦးတင်ထွန်းနိုင်တို့ကအစား NUG ကကောင်းဆောင်ကြီးများအစုံပေါ့နော်နည်းနည်းတော့မျက်စိဆက်မယ်နော်ကျွန်တော်ပြောလိုက်တာဒါကျွန်တော်အမြင်ပါဟုတ်လားမသိဘူးအဲကျွန်တော်တို့ဘက်မှာ Facebook ဖြစ်မဖြစ်အခုကျွန်တော်ကြည့်ပြမယ်เนาะကျွန်တော်တို့ဘက်မှာမဖြစ်လောက်ဘူးထင်တယ်ကျွန်တော်အိမ်ထဲသွားပြီးဖုန်းယူမှရမယ်ခဏလေးเนาะဖုန်းသွားယူမယ်เนาะကျွန်တော်ကြည့်ရတော့မဖြစ်လောက်ဘူးဒါပေမဲ့ဒီဖုန်းကနေကြည့်လို့လည်းရပါတယ်เนาะကျွန်တော်ခဏကြည့်လိုက်မယ်ဒါဆိုခဏလေးမရဘူးလားเนาะ live ဖြစ်နေတယ်အဲ
ကျွန်တော်တင်တော့ဒီဘက်မှာမဖြစ်ပါဘူးဖြစ်เสียအကြောင်းမရှိလားဟုတ်တယ်လေအယူအစမှာလည်းဖြစ်တယ်တဲ့အော်စီမှာလည်းဖြစ်တယ်ဒါဆိုကျွန်တော်တို့ဘက်မှာလည်းဖြစ်လာပြီခဏလေဒါဆိုကျွန်တော်ဖုန်းသက်ယူလိုက်မယ်နော်အဲငါဖုန်းသလုံးနဲ့လောက်ကြည့်တာတော့ပါလေခဏလေးခဏလေးခဏလေကျွန်တော် Facebook ကိုကျွန်တော်ကြည့်ပြီ။ကျွန်တော် Facebook က session expire ရတယ်ဟုတ်တယ်။ကျွန်တော်မှလည်းဖြစ်နေပါတယ် Facebook log out ဖြစ်သွားပြီ။ဟုတ်ပါတယ်။ဒါဆိုတကဘာလုံးဖြစ်တာပါ။ခဏလေးနော်။ Okay.ဟုတ်ပါတယ်ဒီမှာလည်းဖြစ်ပါတယ်ဒါဆိုတကဘာလုံးဖြစ်တာပါเนาะကျွန်တော်ဒီမှာလည်းဖြစ်ပါတယ် session expire ဖြစ်သွားပြီဒါဆိုမဆာဇူဂါဘတ်တို့ဒီအဖြစ်တာပါမဆာဇူဂါဘတ်တို့ဒါကိုဖြည့်ရှင်းပါလိမ့်မယ်เนาะဒါကဘာပေါ်မှာတော့ဒါ hot news တွေဖြစ်ပါလိမ့်မယ်ကျွန်တော် Google မှာကြည့်လိုက်မယ်သတင်းကြည့်လိုက်မယ်အာကိုကေမရကြည့်လိုက်မယ်ဟုတ်တယ် yes ဒီမှာတရင်မှာပါနေပါပြီဒါ business standard မှာလုံခဲ့တဲ့7 minute ကပြရတယ်အဲFacebook, Instagram, Messenger. Facebook, Instagram, Messenger user have reported. Reported the Facebook logout cannot log back in. ဟုတ်ပါတယ်။ဒါလုံခဲ့တဲ့7 minute ကတော့တရင်မှာတက်နေပါပြီ။ဒါတကဘာလုံးဖြစ်လာပါနော်။တကဘာလုံးဖြစ်တာပါ။မမရေတကဘာလုံးဖြစ်တဲ့သဘောရှိပါတယ် log me out from my phone by PC and was a 5 months you know according to the download data the publish the problem is global ဖြစ်တာပါတဲ့အဲ့တော့BBC News ကိုသွားကြည့်လိုက်ပါမယ်။ဟောဘောနော်။ဒီမှာတော့မတွေ့သေးပါဘူး။ All News မှာအတကဘာလုံးဖြစ်တဲ့သဘောရှိပါတယ okay ဒါကျွန်တော် youtube လေ youtube ဆိုတာ facebook ကတကဘာလုံးဖြစ်နေတာပါเนาะတို့ကျတော့တို့ server main server ကြီး down ရတာဖြစ်ပါလိမ့်မယ်ဒါဖြစ်တတ်ပါတယ်เนาะတို့ပြန်ပြင်ပါပါ
အဲ့တော့ Facebook သုံးနေတဲ့လူတွေပေါ့နော်ဒါကြောင့် Facebook ကဒါကြောင့်ကျွန်တော်တို့က YouTube အကုန်ပြောင်းလာတာ Facebook ကစိတ်မချရတော့တဖြည်းဖြည်းနဲ့ဇူကာဖတ်လည်းပါလိဖြစ်နေလည်းမသိဘူးဟုတ်တယ် login ဆိုရင်ဖြစ်သွားတာအကုန်လုံး log out ဖြစ်သွားတာတော့Facebook new user with low line come. About that Guardian လည်းပြောပါတယ်။ London Evening Standard ကလည်းပြောနေပါပြီ။ 1 minute ago Evening Standard ကလည်းတင်နေပါပြီ။ Facebook Instagram down 1000 user report problem with Meta so Meta social platform နဲ့ဟုတ်ပါတယ်။Facebook, Instagram, and Threads are down in the UK with thousands of users reporting issues with the platform in the past hour. The problem appears to have started 3 p.m. today. Look at that. Minute 40 is out of it, no? Look at that. Minute 40 is out of it. That's why you take a long time, no? Okay. Hello. That's why you take a long time. ဒါတော့ breaking news ပေါ့နော်ကျွန်တော်တို့က breaking news မှာ online မှာရှိနေတာဒါဒီ Facebook ကဘာကြီးကဘယ်လောက်ထိ Facebook ကိုအားကိုးနေလဲဆိုတော့ဒါကဘာလုံးက Facebook တွေသုံးနေတာလေအဲ့တော့ချက်ချင်းကဘာသတင်းမီဒီယာတွေကတန်းတိတ်တင်းတော့တာပဲအော်သူတို့သတင်း website တွေလည်းရှိတာပေါ့နော်အမှန်ပါတယ်ကျွန်တော်စစောကပြောတော့ဒီတချို့ကပြောပါတယ်လုံခြုံရေးသတိရှိလို့ဟိုလုတ်တယ်ဆိုပြီးတော့ NUG ဘက်ကပြောမှတ်ပါတယ်ကျွန်တော်လက်ခံပါတယ်ဒါပေမဲ့သူတို့တွေကနည်းနည်းလေး DNA တူတယ်အဲ့ဒီကိစ္စကြတော့လေအဲကျွန်တော်တို့ကဟိုထီဆိုတာကအလူအမြောက်များထိုးစေခြင်းတယ်လေထိုးမှကျွန်တော်တို့ကပတ်စံများများရမှာပြည်သူကလည်းထိုးခြင်းတယ်ဟို PR ဒီ PRF member လည်းအဲ့ဒီဥစ္စာပဲပတ်စံပို့ရတာတွင်းရတာအခက်ခဲอ๋อ YouTube ก็ไม่ผิดป่าว YouTube อ่ะ Google ก็ไม่ใช่มาวุเนาะแพลตฟอร์มหมดดู Facebook ก็แพลตฟอร์มตะๆป่ะจนเราซินเนี่ยตรุตะกบามาชื่อแต่ Main Server ที่ทาวน์ว่าดาขึ้นมาบ่ตาขึ้นနိုင်มาเด้ Technical Error ขึ้นနိုင်มาเด้เอตัวตูเปลี่ยนป่วยมาบ่เนาะตรุ Server Down น่ะขึ้นနိုင်มาเด้ดาตะกบาลงอ่ะบลาโซเชียลมีเดียตรงตะกบาลงดาเกยย้ายตัวละอะกูเลย UK มาแล้วตะเรนนี่ตัดนี่พี่จนกูไปแล้วมาตะเรนพ่นจีไล่ดาเนาะอารมณ์ตะเรนนี่ปูนี่จาพี่ UK มาก็လွန်ခဲ့တဲ့မိနစ်40လဲလွန်ခဲ့တဲ့မိနစ်50လောက်တည်းဖြစ်တယ်လို့ပြောတယ်။ UK စာတမ်းကြီး3နိုင်လောက်တည်းသတိထားမိတယ်လို့ပြောတယ်။အခုကျွန်တော် Facebook လည်းဖွင့်မရတော့ပါဘူး။ login ပြန်ဖြစ်သွားတယ်ပေါ့နော်။တော့ကျွန်တော်တို့က auto login လောက်ထားရဆိုတော့အကုန်လုံးပြုတ်ထွက်သွားပြီ။အဲ့တော့စိတ်ဝင်စားစရာပါ။အဲ့တော့သူတို့ကလုံခြုံရေး shootout ကအရင်စဉ်းစားတယ်။ဒါဆက်အနာရှင်တွေလို့စဉ်းစားတော့သူတို့ကဒီကိစ္စတွေကဟိုမတွင်ကျဲဘူးပေါ့နော်။သူများကိုမယုံတဲ့ယောဂါလည်းရှိတယ်ပုံမှန်သိလား။တခြားလူကိုမယုံရဲတဲ့ယောဂါပေါ့နော်အဲတော့ကိုပြောမှဖြစ်မယ်ကိုလုံးမှဖြစ်မယ်ဆိုတော့အဲ့ဒါမျိုးလေးတွေတော့ရှိတယ်ပုံမယ်အဲ့ဒါဒါကျွန်တော်မြင်တဲ့အမြင်ပေါ့နော် DNA နဲ့တူတယ်ဒါပေမဲ့အဲ့ဒါကိုတူလို့လေအပြစ်ပြောလို့ရလားဆိုမရပါဘူးကျွန်တော်တို့ကဒီမြေဒီလေဒီရေမှာပဲအတူတူကြီးပြင်းခဲ့ပြီးတော့ဒီဆက်အနာရှင်တွေရဲ့ဒီဝါဒဖြန့်တဲ့ယာတွေဟာသူတို့ရဲ့မီဒီယာသူတို့ရဲ့ကြောင်သူတို့ရဲ့ပတ်ဝန်းကျင်ရေးကြီးမှုနဲ့ကြီးပြင်းခဲ့ကြရတာလीကျွန်တော်တို့ရဲ့စဉ်းစားပုံတွေအတွေးခေါ်တွေကထပ်တူတည်ပြတူကြပါတယ် Facebook ဖြုတ်ချခံရတာမဟုတ်ဘူးခင်ဗျာ Facebook ကတကဘာလုံးမှာ log out ဖြစ်သွားတာ UK မှာလည်းဖြစ်နေပါတယ်အဲ့တော့အမေရိကန်လို့တော့လည်းမဆိုင်ပါဘူးဒါစီးပွားရေးပါနော်စီးပွားရေးနဲ့ဆိုင်တာပါဒါဖြစ်တတ်ပါတယ် server ဆိုတာထောင်တက်တာပဲသူတို့မှလည်း backup server ရှိမှာပါဒါပေမဲ့ဘယ်လောက်ထိ effect ဖြစ်မလဲဘယ်လောက်ထိဒါဒီဒီကိုက်သွားမလဲဆိုသူတို့ကြီးညာမှာပါနော်သဆိုင်ရာကြီးညာမှာပါဒါမြန်မာနိုင်ငံပဲဖြစ်တာမဟုတ်ပါဘူးနော်ကမ္ဘာလုံးဆိုင်ရာဖြစ်နေတာပါအဲ့တော့ကျွန်တော်တို့ညီကိုများနေနေတာဟိုဒါတပိုင်းဝင်ပေါ်ဒါ live ပဲဆိုတော့ Facebook ကြီးပြတ်ကြသွားတယ်ဆိုတာသူတို့သဆိုင်ကမ္ဘာကြီးမှာပြတ်တော့ဖြစ်ခဲ့ပါနော်ဒါမဲ့ဤပညာဆိုတာအချိန်မြွေအမှားယဉ်ဖြစ်နိုင်ပါတယ်เนาะကျွန်တော်တို့
အရင်အားကိုးလို့မရပါဘူးဒါဘက်ကပ်တွေလောက်ထားရတာပေါ့နော်အဲ့တော့ရမုံငွေရှာတဲ့နေရာမှာဟိုကျွန်တော်တို့ကတော့ဒီပြည်သူတွေကထိုးကျင်တဲ့ ठी ကိုအားပေးကျင်တာပေါ့ဘာလို့2000ဆိုတော့ထိုးကျင်တာပေါ့နော်ကျွန်တော်တို့လည်းကျွန်တော်ကိုယ်တိုင်ကစာထိုးကျင်တယ်ဘာကြောင့်ထိုးကျင်လဲမေးရင်ပေါက်ကျင်လို့ထိုးကျင်တာဒါယူယူလေးပဲဒီနိုင်ငံမှာလည်းကျွန်တော်တို့ ठी ထိုးတာပဲနော်အဲ့တော့ပေါက်ကျင်လို့ထိုးတာပဲကြီးပွားတချို့ကတော့ဗျာ ठी ကိုယုံကြည်မရှိဘူးကိုလုံးမကိုစားရတယ်ဆိုတဲ့လူမျိုးတွေရှိပါတယ်ဒါကျွန်တော်လက်ခံပါတယ်ဒါကတော့ဟိုဒီ practical ဆန်တာပေါ့လက်တွေ့ကြကြလူဘွားကိုဖြတ်တန်းတဲ့လူတွေလည်းရှိပါတယ်ကျွန်တော်တို့ကတော့လည်းတွေ့ကြကြပဲပြောပြောပါပဲပြောပြောပေါ့နော်လူဆိုတာတော့မျောလင်းချက်နဲ့အသက်ရှင်နေတာဖြစ်တဲ့အတွက်မျောလင်းချက်လေးတွေနဲ့တော့ထိုးကြည့်လိုက်တာပေါ့နော်သူများတွေလည်းပေါက်သွားလို့ဘဝတွေပြောင်းသွားတာအကြတာပေါ့နော်အဲ့တော့ဒီကျွန်တော်ထင်တယ်ကျွန်တော်တို့ဒီယူရီးယားရဲ့အနေအထားကိုကြည့်ရင်ဘယ်နေရာမှာကျွန်တော်တို့မြန်မာနဲ့မလွတ်ဘူးခင်ဗျာကျွန်တော်ဆိုရင်လေကျွန်တော်တဲခဲ့တဲ့ဟိုတယ်မှာကျွန်တော်ပထမကျွန်တော်တို့မြန်မာနိုင်ငံအလုပ်သမားတွေမရှိဘူးလို့ထင်တာဒါမှရှိတယ်ဗျာသူတို့ကမပြောတာကျွန်တော်ပြန်မဲနေကြမှလည်းနှုတ်ဆက်တယ်ဘယ်လောက်ထိချစ်ဖို့ကောင်းလဲဆိုတော့ကျွန်တော်တို့မြန်မာຫນွေဘွားတွေကရောက်နေမှန်းသိတယ်တဲ့လာပြီးနှုတ်ဆက်ရင်စိတ်နှောက်ရှက်ဖြစ်မှာဆိုလို့မသိကြအောင်ဆောင်နေတာတဲ့အဲ့တော့ပြန်မဲနေကြမှဒီအလုပ်သမားတွေကျွန်တော်ကလာနှုတ်ဆက်တယ်ကျွန်တော်ပေါ်မှာတယောက်တည်းတတ်ထိုင်နေတဲ့အချိန်မှာလာနှုတ်ဆက်တယ်။အာကျွန်တော်ပြောတာတိလာရောအာတိတယ်တဲ့ရောက်နေတာတိပါတယ်တဲ့။မနှုတ်ဆက်ဘူးဆိုတာကစိတ်နှောက်ရှက်ဖြစ်မှာဆိုလို့မပြောမနှုတ်ဆက်တာပါခါတယ်။အဲ့တော့ချစ်ဖို့ကောင်းတယ်တိလာ။ဟိုကျွန်တော်တဲခဲ့တဲ့ဟိုတယ်ကကျွန်တော်ရဲ့ဒီညီကိုပေါ့နော်မောင်နှမတွေအလုံးအမှန်တည်းကျေးဇူးလည်းတင်ပါတယ်။အဲပြောချင်တာကသူတို့အပြင်ကိုလည်းပြောကြတဲ့ပုံမပေါ့ဘူးပေါ့နော်သူတို့နှုတ်လုံကြရတယ်ပေါ့နော်အဲဘယ်သူမှလည်းမဖွာဘူးအဲ့ဒါမှအရန်ကျွန်တော်စိတ်ချမ်းသာတာတခုကဟိုဓာတ်ပုံခိုးရိုက်ပြီးတော့လဲတင်တာမတွေ့ဘူးဗျာသိလားအဲ့တော့ဟိုကျွန်တော်တို့ညီကိုမောင်နှမတွေကအလုံးအမတန်ချစ်ဖို့ကောင်းတယ်အဲ့တော့ယူရီးယားမှာအဲ့လိုမျိုးသူတို့လာပြောတဲ့အချိန်မှာကျွန်တော်တော့စိတ်ထင်းပါလဲပီတိလဲဖြစ်တယ်စိတ်လည်းမကောင်းဘူးပေါ့နော်အကိုကတော့မရှိဘူးပဲထင်တာသိလားကျွန်တော်တဲတဲ့ဟိုတယ်ကအဖြူတွေတဲတာများတယ်ပေါ့နော်နိုင်ငံသားတွေတဲတာများတယ်အဲကျွန်တော်မရှိလောက်ဘူးပဲထင်တာဗျာသီလားဘယ်ဟုံးလေဗျာအကုန်လုံးကိုမြန်မာနိုင်ငံကရွှေပြောင်းလို့သမားတွေကြီးပဲပြီးမှကျွန်တော်ကသတိထားမိတာအထူးသဖြင့်ကျွန်တော်တို့ကရင်ပြည်နယ်ကမွန်ပြည်နယ်ရတယ်များတယ်အဲပြီးတော့သူတို့မနှုတ်ဆက်ဘူးလုံးဝမနှုတ်ဆက်ဘူးဒါပေမဲ့သူတို့ကွက်ကြီးကွက်ကြီးတော့လောက်ကြတယ်ဒါပေမဲ့ဘာမှမပြောဘူးမသိကြအောင်သူတို့ဆောင်းပေးနေတယ်နောက်ဆုံးနေ့ပြန်မဲနေကြမှာကျွန်တော်ထုတ်ဒီပိုးရီနဲ့ဆင်းပြီးတော့အပေါ်မှာခဏတက်ထိုင်နေတဲ့အချိန်မှာလာနှုတ်ဆက်တယ်။အားကျွန်တော်ပြတိလာတော့တိတာပေါ့လေတိတယ်။စိတ်နှောက်ရက်ဖြစ်မှာဆိုလို့မနှုတ်ဆက်တာပါတဲ့။ဩကျေးဇူးတင်ပါတယ်လို့။အဲ့တော့အရန်ချစ်ဖို့ကောင်းတယ်။အရန်ချစ်ဖို့ကောင်းပါလေ။သူတို့အားနာတာပေါ့နော်။ဟိုတဲနေတဲ့လူကစိတ်နှောက်ရှက်ဖြစ်သွားမှာတော့သူတို့ဟိုတယ်ဝန်ထမ်းဖြစ်တဲ့အတွက်သူတို့ဒီဒီအဲ့တဲ့ကိုယူဆရမှာဒါတွေသူတို့ဒီမှာရှိမှာပေါ့နော်ဟိုဗရမတာမဟုတ်ဘူးခင်ဗျာသိလားယူရီးယားလူမျိုးတွေလည်းချစ်ဖို့ကောင်းပါတယ်နော်ဗရမတာမဟုတ်ဘူးကူညီတယ်အဆင်ပြေတယ်ပေါ့နော်နေရာထိုင်ရတာအဆင်ပြေပါတယ်နောက်ယူရီးယားနိုင်ငံတစ်ခုကောင်းတာကနေရာတကာ CCTV တွေရှိတယ်အဲ့တော့လမ်းနေရာလည်းလုံးကျုံကျုံပဲตั๋วหลุยาบาเลยเออที่เออจารย์ยูเรียနိုင်ငံမှာကျွန်တော်ထင်တယ်တော်တော်များတာဗျာเนาะအဲ့ယူရီးယားမှာရှိတဲ့မြန်မာရွှေ့ပြောင်းလို့သမားတွေရဲ့ market ကိုထိုးဖောက်နိုင်အောင်ຫນွေဦးထီကအောင်မြန်မာအဲ့ဒါကို NUG အနေနဲ့အာယုံစိုက်ပေးစေချင်တယ်ဒါကျွန်တော်ဒီအရင်တရားဝင်ပြောတာပါပြောဖို့အခွင့်အရေးရရင်လည်းပြောမှာပါဒီကြည်နေတော့အခွင့်အရေးရနိုင်တဲ့တခုတော့ရှိတယ်ပေါ့နော်သူတို့ဖိတ်ထားတာတခုရှိတယ်အဲမှာအခွင့်အရေးပေါ့ကိုယ်လှည့်ကြပြီပြောခွင့်လက်ထောင်လို့ကိုယ်လှည့်ကြမယ်ဆိုရင်တော့ပြောကြည့်မှာပေါ့နော်အဲ့တော့အရန်ချစ်ဖို့ကောင်းတယ်သီလားဝန်ထမ်းတွေပေါ့နော်ဝန်ထမ်းတွေပေါ့လုံခြုံရေးတွေကဒီ ground service တွေကနောက်တော့ဟိုတွေမှာ
Catherine Malay she did like kitchen ma. Then wrote to me jory by massarily. To me jory by massa la pui. Through Matizian sound, the general Bamalu Bionavelli. Through Java, I mean Matizian sound, long water no sabu. My pure through Matizian sound. Tima Drula no sema genotro at all. General Machibu waiting, really. She did. Nia dai ma chi da bia. Pi lo jano lu di kachana bu di twa ro le jano lu di khana na la bo no da si sai ma. Da yuria ka maung da ma ne be twa la ba. Ho te ya be si sin bi da. A ro twa ro im ma le la nou sat da bia. A lo ba jano lu ba ma sa ka byo lu la nou sat da. Jano lu a o lu so u la ma. Si de tru byo de si de nia dai si de. เออแล้วที่ซี้ตัวတော့แหละซี้ดิมาแหละอกုံရှိတယ်ကျွန်တော်ကလောင်တိုင်းမားကတ်ကိုနှခါတောင်ရောက်တယ်ဟုတ်လားကလောင်တိုင်းမားကတ်ကိုနှခါတောင်ရောက်တယ်အဲ့မှာလဲအများကြီးပဲအများကြီးပဲကျွန်တော်တို့ဈေးဝယ်တဲ့ဆိုင်ဆိုရင်ဒါမြန်မာဆိုင်ပါပဲမြန်မာဆိုင်ပါပဲဈေးပွဲလာတာ၄-၅ဆိုင်တော့ကျွန်တော်တို့ဝယ်တယ်တွင်းသေးလဲဝယ်စားသေးတယ် Kachana buriya mandara gu yaude. Mandara gu yaude. Mandara apo matel laida. Ayan ni bu ni lo. Adi mandara au matel bu ni yagere. Adi mandara ni yaga. Ayan ya li seba. Paya ni la du. Sankara buri rupa ga ni biro. Di yuriya neza ga ni biro. Kachana buri gu. Lungere ane li zega. Ka lama pa wa buri. Li ne. Adi mandara si de ni ama labi. Li ga da ari. Adi wa ima zila weyara. Yuria, I don't allow him to that. Kalama Pabuno, Esima Mama Bia, a Golungala Bounibi. It is Sankarapuli, you call it the Yurian as a Popiadon Zunis, a wink up, no? Ea Nebro Eddie, through call it Cambodi, you call it Kachanapurigo. Kalama Papa would throw it on a clean a lari. Easily Zega, Mandarashi in Yama. Oh, Rava Giano Miajiba, no? Rava Giano Miaji. အဲ့တော့ယူရီးယားမားကတ်ကိုကျွန်တော်တို့ကထိုးပေါက်နိုင်အန်ယူဂျီကအများကြီးဆိုင်ရမှာအဲ့တော့သူတို့လည်းရှိမှာပေါ့နော်ကျွန်တော်ပြောသလိုပေါ့လက်မှတ်နဲ့ရောင်းလိုက်ရင်တော့ပူအစင်ပြင်းမဲ့တင်တယ်ယူရီးယားထီတယ်လမ်းမီးမှာလက်မှတ်နဲ့ပဲထိုင်ရောင်းနေတာပဲလीဟုတ်တယ်မလားယူရီးယားထီလမ်းမီးမှာလက်မှတ်နဲ့ပဲရောင်းနေတာပဲလမ်းမီးမှာရောင်းနေတာကျွန်တော်တွေ့တယ်အဲ့တော့ အဲ့တော့ပြောသလိုပေါ့သူတို့ကဒီအန်အေနဲ့တူတယ်စကောင်စီနဲ့သူတို့ကလုံချုံရေးအရန်ကြည့်တာဖြစ်ပါလိမ့်မယ်ဆိုရင်ဒါများလားရောဘာဂျန်ကတော့ဗျာရောဘာချစ်တာပေါ့နော်ရောဘာဂျန်လို့တမားဆိုတာမနေ့စောကြီးထားပြီးရောဘာချေးရတယ်ဗျာအဲရောဘာကြီးတွေအသာလေးကြီးပြီးတော့ဒဇက်ဒဇက်ကြတယ်ရောဘာကြီးတွေကိုစုပါခွက်လေးတွေနဲ့လीအဲ့ဒီခွက်လေးတွေကိုအဲဒီမနေ့စောကြီးထားချစ်ပြီးတော့နေ့လေမနေ့စောစောပေါ့ဒ
ကျင်ကြီးချိတ်ဆက်လူဟာနဲ့ချိတ်ထုတ်ပြီးတော့ရောဘပြားတွေထုတ်တာလေအဲ့တော့ဒီဟိုဘယ်လိုပြောမလဲ Facebook ကမရပါဘူးเนาะအဲမြမပြင်းနေနီးတယ်ဆိုတော့သွားလဲခြင်းလားဆိုတော့လဲခြင်းတာပေါ့လဲခြင်းတာပေါ့လဲခြင်းပါလေเนาะသွားခြင်းပါလေမဲဆောက်ကလည်းသွားကျင်တာပဲမဲဟောင်ဆောင်လည်းသွားကျင်တာပဲအကုန်သွားကျင်တာပဲမသွားခဲ့ဘူးပေါ့နော်အဲ့တော့အားလုံးနဲ့နေတူပဲအိမ်ပြန်ကျင်ကြပါပဲအကုန်လုံးလိမ်ပြန်စီလုံးကားပြီးအတူတူပြန်ကြပါပေါ့နော်အဲ့တော့ Facebook ကတာနိုင်ငံလုံးကဘာလုံးဆိုင်ရာ Facebook ရဲ့စာပါကြီးကြားပါတယ်သဘောရှိပါတယ်အဲ့တော့ Facebook သုံးလို့မရဘူးအာကျွန်တော်ဂျပန်ကိုခေါက်ခေါက်ခါခါရောက်ဘူးပါလေကျွန်တော်သင်္ဘောသားလေဂျပန်ဆိုအိုဆာကာတဝိုက်တို့ဒီတိုချိုတဝိုက်တို့ယိုကိုဟာမာတဝိုက်တို့အာမလီမပြောနဲ့တော့အမျိုးစုံရောက်ဘူးတယ်ဂင်ဇာစရီလေတိုချိုကဂင်ဇာစရီမှာလမ်းလျှောက်ပြီးဈေးဝယ်ဘူးတယ်ကြာပါပြီဟာတော်တော်ကြာပါပြီတော့လွန်ခဲ့တဲ့10နှစ်20နှစ်30နှစ်တော့
Japan ကိုတောက်လျှောက်ရောက်တာ Japan မှာလာနဲ့ချီတောင်နေဘူးတယ် Osaka ရဲ့တင်မောကျင်းမှာလာလာချီနေဘူးတယ် Japan ကို flight နဲ့လည်းတင်မော join ပြီးသွားပို့သူလို့ flight နဲ့လည်းတင်မောဆင်ပြီးပြန်မှုတယ်နော် Osaka တဝိုက်ကတော့ကျွန်တော်တို့သွားနေကြနေရပါနော် Japan ကိုရောက်ဘူးပါတယ်89လောက်တည်းရောက်ဘူးတယ်ကျွန်တော်အာရှမှာလည်းနိုင်ငံတိုင်းရောက်ဘူးတယ်ဖိလစ်ပင်အကုန်ရောက်ဘူးတယ်နိုင်မရောက်ဘူးတဲ့နိုင်ငံကဆက်ရှာပဲဟုတ်ကဲ့ပါကျွန်တော်တို့အားလုံးပြန်ဆုံကြပါပါနော်ကျွန်တော်လေပြန်ကြီးတွေစီးပြီးလာကြပါပါနော်အဲ့ဒီချိန်ကျရင်တော့တွေ့ကြမှာပါနော်ကျွန်တော်ကတမန်အညတရာတယောက်ပါအပိလဲဆုံးပြောရင်ဆင်းရဲသားတယောက်ပါတနေ့လုံးမှာတနေ့စားရတယ်မကြွယ်ဝမချမ်းသာတယ်ပါပိုင်ဆိုင်မှုမှလည်းမရှိသေးတာမှန်စင်သားတယောက်ပါ။ကျောင်းကတော့ရန်ကုန်မှာအင်ဂျင်နီယာတက္ကသိုလ် R&D တက်ပြီးပွဲရတာလေ။ UK နိုင်ငံမှာ UK University of London မှာ Finance တင်နော် Finance တင် Account တင်နေဒီ Management နဲ့ပွဲတခုရတာလေ။ပြီးတော့ဒီ Sweden နိုင်ငံမှာပေါ့ IT ပေါ့နော် IT နဲ့ပတ်သက်တဲ့ Online Master ပထမနေပြီးရတယ်ပေါ့နော်။ဆက်မတက်ဖြစ်ပါဘူး။ဒါတော့ကြောင်းနဲ့ပတ်သက်တာပေါ့အလုပ်တွေ့ကြုံကတော့ရန်ကုန်မှာလဲအင်ဂျင်နီယာရင်းအနေနဲ့ဟိုတယ်လုပ်ငန်းစုတစ်ခုပေါ့ကန်တော်ကြီးဟိုတယ်ဆောက်တဲ့အချိန်တုန်းကကျွန်တော်တို့အိမ်မှာအင်ဂျင်နီယာအနေနဲ့လုပ်ဘူးတယ်တင်မောချင်းမှာလုပ်ဘူးတယ်တင်မောအင်ဂျင်နီယာအနေနဲ့16နှစ်တင်မောပေါင်းမြောင်များစွာစီးဘူးတယ်ပြီးတော့88ပြီးတဲ့အချိန်မှာလဲမောင်ခိုတင်မောလိုက်ဘူးတယ်ပင်လယ်ထဲမှာစစ်ကရက်ပြစ်တာလေဒီတေးချိုင်းနာတေးပင်လယ်မှာပြီးတော့ထိုင်ဝမ်နိုင်ငံမှာ overstay နဲ့နှစ်နှစ်နေခဲ့ဘူးတယ်ထိုင်းပင်မှာစက်ယုံမှာတံပြားဖြတ်တဲ့စက်ယုံတော့ပြီးတော့အယုတ်လုပ်တဲ့စက်ယုံမှာ overstay နဲ့အလုပ်လုပ်ခဲ့ဘူးတယ်ထိုင်ဝမ်နိုင်ငံမှာဒါကြောင့်ကျွန်တော်တေးရုပ်စကားမန်ဒရင်းစကားကိုနည်းနည်းပါးပါးပြောတတ်တယ်နီဟောင်မာလိုပါလိုတော့တတ်တယ်တနေ့3 4 5 6တော့အဲ့ဒါကြီးလောက်တတ်တယ်အော်အဲ့ဒီမှာနေတုန်းကလည်းကျွန်တော်အမေရိကန်တဲ့တက္ကသိုလ်တစ်ခုမှာ online ကနေပြီးတော့ကျွန်တော်engineering ကိုစီးပူးခဲ့ဘူးတယ်အဲဘယ်လိုလုပ်နေနေဒါလည်းမကြောက်မပြီးခဲ့ပါဘူးเนาะအော်ကျွန်တော်ကတော့ပါပဲတာမန်အညာတရာတယောက်ပါအောင်မြင်နေတဲ့စီးပွားရေးသမားတယောက်မဟုတ်တယ်လို့စီးပွားရေးအုံနောက်လည်းမရှိပါဘူးသူများလက်ခစားပဲလုပ်တတ်တယ်နည်းနည်းအကြံတုံးညံတုံးပေါ့အဲ့လောက်ပါပဲဒီတွင်ကလည်းထိုးလို့ရပါတယ်เนาะအဲ့တော့ Facebook လား Facebook ကတော့လူတိုင်းဖြစ်တာလေကျွန်တော်တို့လည်းဖြစ်နေကျွန်တော် Facebook လည်းဖြစ်နေတာဒါဆို Global ဖြစ်တာပေါ့เนาะကျွန်တော်ဒီမှာ Facebook เนาะ UK Facebook လည်းဖွင့်မရပါဘူးကျွန်တော်ကနားပဲဖွင့်တာလောက်အောင်ဖြစ်နေတယ်ချက်ဖွင့်ကြည့်လိုက်မယ်เนาะရပါဘူး Facebook ဖွင့်လို့မရဘူး Messenger Messenger လည်းမရပါဘူး Messenger လည်းမရပါဘူးเนาะအသက်ကတော့60ပါမျက်လုံးကကောင်းသွားပါပြီကျွန်တော်ကတော့ចောင်းសៀរលុបချင်တယ်ကျွန်တော်တော့ပြန်လဲទូតောင်းយីកាលាមកតရားទូជីលុបချင်တယ်ကျွန်တော်ឈិននីលងងានវឌនាប៉ារបស់เนาะឈិននីបញ្ញាយកတော့មិនដាច់បោះតែមើကျွန်တော်တို့ក៏ទីជូរីតရားទូជីលុបលុយយារលីអើរតရားទូជីលុបချင်တယ်ကျွန်တော်ក៏លានណមកနေដែរបាទឌូសកាបែមកយោជីតអមអូខេបាទတရားသူကြီးလောက်ခြင်းနဲ့ចောင်းထောင်ခြင်းနဲ့ဒါတော့ပါပဲကျွန်တော်ကတော့ကျွန်တော်လက်တက်တဲ့လူတွေအများကြီးပါเนาะကျွန်တော်လက်တက်တဲ့လူတွေအများကြီးရှိပါတယ်เนาะကျွန်တော်တို့အသက်ရွယ်ကလည်းကြီးနေပါပြီ
Facebook ကတော့ကျွန်တော်ထင်တယ် global လုံးဆိုင်ရာသူတို့ရဲ့ main server ကြီးကျသွားတာဖြစ်ပုံများတယ်ဒီမှာလည်း Facebook မရပါဘူးကျွန်တော် Facebook အကောက်လည်းကျနေပါတယ် UK မှာလည်းမရပါဘူးเนาะ UK မှာလည်းမရဘူးကျွန်တော်တိတော့တကဘာလုံးဖြစ်နေတာပါဟုတ်ကဲ့ပါចောင်းសៀរលុឈិនねเนาะចောင်းសៀរលុឈិនねណាប់ពីរោឌី transition ਨੇ justice មកតាទូជីបាយលុឈិនねអဲឡៅវិញဖြစ်មកចំណារោឌី democracy နိုင်ငံនេះឯអត់ឯចုံនេះគោថាហូបោញ៉ាវីបីជិនណាប៉ុเนาะអဲឡៅបាវិញเนาะចំណរោឌីមកខាន់សាနေရတယ် democracy បွားតាបារីឈីលេសូថាគោញ៉ាវីបីជិនねပြန်လာမှာပါပြန်လာမှာပါပြန်လာဖို့အခွင့်အရေးရတာ ਨੇ ပြန်လာမှာပါကိုမြေကိုပြေမှာပဲကောင်းချခြင်းပါတယ်ဒါအမှန်တရားပါဦးကျွန်တော်စော်တီသွားတော့ပစိုးနေပဲနေတာနော်အလုံးအံ့ဩသွားမှာကျွန်တော်ပစိုးနေပဲနေတာကျွန်တော်ဘန်ကောက်မှာလဲဟိုတယ်မှာညဘက်ကျွန်တော်အောက်ဘက်ဆင်းရင်ကျွန်တော်ပစိုးနေပဲနေတာဘန်ကောက်မှာတော့ကျွန်တော်ပစိုးနေတည်းအပြင်ထွက်လာတယ်သိတယ်ကျွန်တော်ပစိုးနေနေရတာသဘောကျတယ်ပစိုးနေညဘက်နဲ့နေရတာပစိုးဘော်ဒီမလဲကျွန်တော်ပစိုးနေမယ်နေတာပစိုးနေဆိုကျွန်နေပဲမဟုတ်ပါဘူးကျွန်တော်ထင်တယ်သူတို့ဒီပညာအခက်ခဲဖြစ်မှာပါဟုတ်ပါတယ်ဒီအီဂျစ်မှာလဲကျွန်တော်အခွင့်အရေးရတာဗျာဒေါ်လာ40ပဲပေးရတယ်သိလားသူတို့အီဂျစ်အေယာလိုင်းကအကုန်စီစဉ်ပေးတာဗီဇာလဲ free လုပ်ပေးတယ်ဗီဇာကအမှန်က25ဒေါ်လာအဲ့ဒါ free ရတယ်သူတို့ကားစီစဉ်ပြီးတယ် guide ထည့်ပြီးတယ်ဦးမနေ့ကပဲအီဂျစ်ကဒီ guide ခေါ်ရတဲ့ဆိုင်ပေါ့နော်စန်တာဝူလေစန်တာဝူဆိုတာကျွန်တော်ထင်တယ်ဟိုဒီမှာတစ်မွေးကိုပြောတာထင်တယ်နော်အဲ့ဒီအစီဆိုင်ပေါ့အစီဆိုင်ကိုရောက်ခဲ့တယ်တော်တော်မွေးတာဗျာသိလားတစ်မွေးဝယ်ခဲ့တယ်ပြီးတော့ amber ဆိုတာတစ်ခုဝယ်ခဲ့တယ်နောက်တော့အမျိုးသမီးတွေက cleopatra ဆိုတဲ့ဒီအမွေးနံပေါ့နော်သူတို့ကတော့အစီလို့ပြောတာပေါ့နော်သူတို့ကတော့ကဘာရေမွေးကုမ္ပဏီတွေကိုကုန်ကျန်းပို့တယ်လို့ပြောတာပါပဲအဲ့ဒီကနေဝယ်ခဲ့တယ်အဲ့ဒါဟောဒီဟိုနေကနေဝယ်ခဲ့တယ်ဘာကိုင်ရိုကနေဝယ်ခဲ့တယ်အခုတော့ဒီမှာလက်ထဲမှာတည်တာမှုင်းနေတနေကုန်ခံတယ်အနေကတနေကုန်ဆွဲတယ်စန္ဒဝူနဲ့ဒီမှာကညနေ4နာရီလောက်ရှိပါပြီနော်4နာရီကျော်ကြီးတော်လိုင်းမဖြစ်ခင်ကလည်းပြန်လာဖို့စဉ်းစားဘူးပါတယ်ကျွန်တော်တော်လိုင်းမဖြစ်ခင်ကဒေါ်စားစုကြည်အစိုးရဦးသိန်းစီအစိုးရလက်ထက်6လတကာရန်ကုန်ပြန်လာတာပါကျွန်တော်တော့ဘယ်သူမှရန်ကုန်မပြန်ခဲ့ဘူးဒါကြောင့်ဒီလန်ဒန်မှာကြည့်တဲ့တိုင်ရုံးမှာကျွန်တော်ဗီဇာအခောက်ခောက်ခါခါယူလာတယ်ကျွန်တော်မြန်မာပတ်စပို့ကိုအပ်ထားတယ်လန်ဒန်မှာကြည့်တဲ့မြန်မာတိုင်ရုံးမှာအခောက်ခောက်ခါယူထားတယ်ကျွန်တော်တို့ခေတ်ကဦးသိန်းစီလက်ထက်မှာပတ်စပို့မအပ်ရင်အဲတော့ကျွန်တော်တို့ကိုဗီဇာထုတ်မပေးဘူးညာအဲတော့ညှပ်ပတ်တယ်အော်ပတ်စပို့အလိုက်ရတယ်ပတ်စပို့အမဗီဇာထုတ်ပေးတာအဲတော့သူတို့ခေါ်တော့ဆိုရှယ်ဗီဇာတင်တယ်အဲတော့အခောက်ခောက်ခါခါပြန်လာဘူးတယ်what about government policy advisor ဟုတ်ကဲ့ပါလိုအပ်ခြင်းပေါ့နော်လိုအပ်ခြင်းကန့်လန့်ခဲ့ရင်လေလောက်ချင်တာပါလောက်ပါတယ်လောက်ပါတယ်နော်ဒါပေမဲ့ကိုယ်နဲ့တော်တက်တဲ့လူတွေအများကြီးရှိပါတယ်အဲ့တော့ចောင်းဆရာလေးနဲ့ပဲအေးစစနေတာတရားသူကြီးလို့လေးပဲအေးစနေတာပိုကောင်းမယ်တင်ပါတယ်အဲဒါပေမဲ့ဘယ်သူမှမသိပါဘူးเนาะဘာဖြစ်မလဲဆိုတာအသက်ရွယ်ကလည်းစကားပြောမှာပေါ့နော်အထက်ကနေရာမဟုတ်ပါဘူးเนาะနေရာမဟုတ်ပါဘူးယာတူးလည်းမဟုတ်ပါဘူးเนาะဟိုကုတိတဲ့အတွေ့အကြုံလေးတွေကိုဝေမျှပေးတာနဲ့ပဲစိတ်ကျဉ်းနေနေပါပြီနေရာမဟုတ်ပါဘူးเนาะ
ကျွန်တော်ကရန်ကုန်သားပေါ့ဒါပေမဲ့မွေးစားတိကရန်ကုန်မဟုတ်ပါဘူးကရင်မော်ပေါ့နော်အောက်သားပေါ့အောက်ပြည်အောက်သားပါဒါပေမဲ့ရန်ကုန်မှာကြီးတာပါရှင်းနေလဲလှုပ်ချင်တယ်ရှင်းနေလဲလှုပ်ချင်တယ်ရှင်းနေလဲစိတ်ဝင်စားတယ်ပြောချင်တာနိုင်ငံတော်နဲ့ပတ်သက်တဲ့ရှင်းနေလှုပ်ရတဲ့လှုပ်ချင်တယ်ဥမာတရုတ်နဲ့ဒီစာချုပ်ချုပ်ထားတဲ့မြေဆုံကိစ္စတွေပါလေအရန်အဲ့ဒါကိုသိချင်းတယ်ဘလို့ပြန်ကာပါလောက်ရမလဲပေါ့ဒါမျိုးတွေမတရားလုပ်ထားတဲ့စာချုပ်စာတမ်းတွေနဲ့ပတ်သက်ပြီးကိုယ့်ဘက်ကဘလို့ပြန်ကာပါလုပ်တင်တယ်လဲဒါမျိုးတွေပေါ့နော်အဲ့ဒါမျိုးတွေမှာပါချင်ပါတယ်ဒါလုပ်ပေးချင်းတယ်နောက်တရားမျှတမှုပေါ့နော်တရားကျွန်တော်တို့ပြည်သူပြည်သားများရဲ့တရားမျှတမှု civil service ခေါ်မှာပေါ့နော်ပြည်သူများနဲ့ပတ်သက်ပြီးတော့ရှင်းနေလုပ်ချင်းတယ်နောက်တော့တရားยีสายาจูรีเตียยีภွဲมาเลยลุบไปเจินเนี่ยเนาะดิดิโมคราซีอตุจုံเนี่ยปัดตะပြီးတော့လေမျှဝေပြီးခြင်းတယ်ဗောနော်အဲဒုချက်စာဟိုတယ်ကိုရောက်ဖြစ်ပါလားအခုဟုတ်ကဲ့မရောက်ဘူးပါဘူးဟုတ်ကဲ့ပါအဲကျွန်တော်သွားရင်မိသားစုပါပါတယ်တော့တယောက်တည်းမဟုတ်ပါဘူးမိသားစုပါပါတယ်ကျွန်တော်တို့က UK မှတ်ဖို့တင်မဟုတ် UK မှာမှတ်ဖို့တင်မရှိဘူးခင်ဗျာ passport ပဲရှိတာမှတ်ဖို့တင်မရှိဘူး passport ပဲရှိတာအဲ passport ကသွားလို့ရပါတယ်အားလုံးနှိပါသွားလို့ရပါတယ် KNU ပြောတဲ့နေပြည်တော်ကိုဒါလိုက်ထိုးဖောက်မယ်ဆိုတော့လည်းမှန်ပါတယ်ကျွန်တော်တော့ဖြစ်နိုင်တယ်လို့ယုံကြည်ပါတယ်အဲ့တော့မြို့ဒီအသိခံရရင်သူတို့ဘုံလက်ကျဲတာနဲ့ဆိုင်နေပြီးတော့ဒါတိုက်ဝင်စော်တာကပူအိပ်ပဲပူရှိပါတယ်မှန်ပါတယ်ဒါအဲကျွန်တော်တို့ကတော့ကူညီဖို့ပါနော်ဟိုကူညီခြင်းနဲ့အတွေ့အကြုံတွေ share ပေးခြင်းနဲ့အခုလို Facebook လေ YouTube live လေးတွေပဲပြောခြင်းနဲ့ပေါ့နော်ဟိုနေရာကူတော့အရန်စိတ်ဝင်စားပါဘူးနော်ယာတူးကိုအရန်စိတ်ဝင်စားပါဘူးလူငယ်တွေကိုပဲနေရာပေးခြင်းပါတယ်မဟုတ်တော့လူငယ်တွေကမြန်မာနိုင်ငံမှာ progressive ပေါ့နော်တိုးတက်တဲ့အတွေ့အခေါ်တွေနဲ့ဘဝတစ်ခုလုံးကိုသူတို့ပြောင်းပေးနိုင်တဲ့အင်အားရှိပါတယ်ဟုတ်ကဲ့ပါကျေးဇူးပါကျေးဇူးပါကျွန်တော်တော့တရားသူကြီးလုပ်ချင်တယ်မြန်မာပြည်တစ်ခုတည်းမဟုတ်ပါဘူး Facebook ကတစ်ကမ္ဘာလုံးဖြစ်နေတာပါကျွန်တော်ဘဝမှာအခက်အခဲဆုံးအရာကဘာလဲဆိုရင်တခါတလေကုကုကိုအာမရတာပါတိမ်ငယ်တယ်ပဲပြောရမလားမပြောတတ်ဘူးဘာပြောလို့လဲဆိုတော့ကိုကစင်းရဲတဲ့နိုင်ငံကလာတော့မပြည့်မစုံဘဝနဲ့လို့တော့လူချင်းတူတူပညာတတ်တာချင်းတူတူဟိုသူတို့တွေကဒီ language တွေကြောင့်တော့ဒီသင်ထားတဲ့ပညာတွေကြောင့်အုံနောက်ချင်းတူရဲ့သားနဲ့ကိုကသူ့ကိုဟိုကိုကိုနှိတ်ချပြောဆိုနေတာမျိုးတွေကိုကိုကိုယုံကြည်ချက်ပြောင်းနေတာမျိုးတွေကအခက်အခဲဆုံးအရာပါပဲအဲ့ဒီတိမ်ငယ်စိတ်တွေအဲ့ဒီခံစားချက်တွေကအခုလိုလိုက်ပြောဖို့ဖြစ်သွားတာပါပဲကျွန်တော်တို့ကလူချင်းအတူတူပဲဗျာကျွန်တော်တို့ကြီးပြင်းခဲ့ရတဲ့အသုံးမကျတဲ့ဆရာလာရှင်เจ้าမှာကျွန်တော်တို့တွေကတင်ငယ်စိတ်တွေဖြစ်ကုန်တယ် language တွေကလည်းမပြီးမသားတွေနဲ့ဟိုမဘာတွေမသိတာတွေနောက်ပြီးတော့ဘဝကိုပေါ့တန်တွေးတတ်တဲ့အတွေးတွေပေါ့နော်လေးလေးနဲ့မတွေးခဲ့တာတွေအဲတီးပြီးတော့ဟိုကိုတင်ခဲ့ရတဲ့ဘာသာရပ်တွေကလက်တွေ့သုံးမရတဲ့ခါမှာစိတ်အားမလို့အားမရဖြစ်ပြီးတင်ငယ်တာတွေပေါ့အဲ့ဒါတွေကအခက်အခဲဆုံးရပဲအခုလက်ရှိဒီနိုင်ငံမှာကြုံနေရတဲ့အဓိကအသင်ငယ်ဆုံးအရာကတော့ language ပဲကျွန်တော်အင်္ဂလိပ်စကားကို fluently မပြောတတ်ပါဘူးအဲ့ဒီထဲမှာပိုအရေးကြီးတာက pronunciation လုံးဝမမှန်ပါဘူးကျွန်တော်ပြောရင်အင်္ဂလိပ်တွေခေါင်းရွာတော့လေသွားတယ်ကျွန်တော်ဘာပြောလဲသူတို့နားမလဲပါဘူးသူတို့ပြောရင်လည်းတခါစီကျွန်တော်လည်းရွာလဲနေတာပဲစာဖတ်တတ်တယ်ကျွန်တော်ဒီသတင်းတွေကြီးညာရင်ကောင်းကောင်းနားလေတယ်သူတို့စကားကိုနားလေတယ်စာတန်းထိုးရင်တော့အကုန်အပြည့်ဝနားလေတယ်ကိုပြောရင်အပြောမြင်အဲ့ဒါကအလွန်အမတန်ခက်ခဲတဲ့အရာပဲဘဝကိုဒီမ
ဘာသာစကားတစ်ခုကိုကြွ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 မပြောနိုင်တာဗောနော်မိခင် language လို့မပြောနိုင်တာကအလွန်အမတန်ခက်ခဲတယ်ရပါပဲစီဝါရေးရတော့ခက်ခဲရှိတာဗောလေမရှိတာမှရှိမယ်ဒါပေမဲ့ကိုကစီဝါရေးလှုပ်စားလို့မရတော့ဘူးဘာလို့လဲအာနာတက်တယ်အာနာစိတ်ရှိတဲ့လူကိုချင်းစာစိတ်အရန်ရှိတဲ့လူကစီဝါရေးလှုပ်လို့မရဘူးခင်ဗျာကိုကိုသူများပဲမတရားလှုပ်တာများတယ်လीTelegram တော့ရှိတယ်ဒါပေမဲ့ကျွန်တော်မသုံးဘူးဗျာ Telegram မှာသူတို့ဟိုပြောဒီပြောနေပြနားရှုပ်လို့ကျွန်တော် Telegram မသုံးပါဘူးရှိတော့တော့ရှိတယ်ကျွန်တော်တခါမှမသုံးပါဘူးအထူးကကပေါ့နော်ကျွန်တော်တို့နိုင်ငံမှာကအဲ့ဒါကိုလည်းကျွန်တော်ကတိုက်ဖြတ်ချင်တာပေါ့နော်ကိုဖြစ်ချင်တာမဖြစ်ရပဲနဲ့ကိုကဘေရာဝါသနာပါလို့ပါမှမသိပဲနဲ့ပေါ်ပင်ကြီးဆရာဝန်အင်ဂျင်နီယာသင်္ဘောသားလောက်ရမယ်ဆိုတဲ့ဟာကမှားနေတယ်ခင်ဗျအဲ့တော့အဲ့လိုမျိုးတွေပေါ့လူငယ်တွေတို့ဝါသနာပါတဲ့ဟာလေးတွေနဲ့တို့ဖြစ်စေခြင်းနဲ့အဲ့ဒါလေးတွေကိုလေအဲ့ဒီလုပ်ငန်းတဲ့လုပ်ငန်းတဲ့ကတန်ဖိုးရှိတယ်အလုပ်ဟူသမားတန်ဖိုးရှိတယ်ဒါမျိုးလေးတွေကိုကျွန်တော်တို့ကပြုစုပြောင်းပေးခြင်းနဲ့မိသားစုကတော့အားလုံးသိပြီသားပါကျွန်တော်မိသားစုပဲနှစ်ယောက်ရှိလဲဆိုတာကျွန်တော် Facebook မှာလည်းတွေ့ပါတယ်เนาะ Facebook ကကုမ္ပဏီမျိုးမဟုတ်ပါဘူးဖရာပါကြတာပါဒါတကယ်နေသူတို့တာပြင်ပါမှာကဘာလုံးဆိုင်ရပါဒါသူကြီးမားတဲ့ဆုံးရှုံးမှုကြီးပါယူကရိန်းအခြေအနေကအခုပုံစံကိုကျွန်တော်တို့ကပုံမြန်နိုင်တယ်နော်ယူကရိန်းကကြံခဲ့လိမ့်မယ်အခုပုံစံကိုကျွန်တော်တို့ပွဲရပုံမြန်မြန်ပြီးလိမ့်မယ်ယူကရိန်းကကြံခဲ့လိမ့်မယ်ဘာလို့တော့ဟိုပူတင်တက်ကကျွန်တော်တို့စစ်ကောင်စီတက်လောက်မညံ့ဘူးခင်ဗျစစ်ကောင်စီတက်ကတော့ညံ့တာအဲ့ဒါကြောင့်ကျွန်တော်တို့ပုံမြန်လိမ့်မယ်ကျူကျူလိုက်လွှင့်တာကတနေ့ကြော်ကြော်ပဲရှိသေးတယ်ထင်တာပဲအဓိက Facebook ကစားတာပါအဲ့ဒီမှာ Facebook ကအဲ့ဒီပြဿနာပေါင်း16,000လဲမို့လို့ဟိုကျွန်တော် YouTube ကိုပြောင်းလိုက်တာမပြောလို့ဆို Facebook ကဒီ comment တွေကတော်တော်လေးစိတ်နှောင့်ယှက်ဖြစ်စရာရှိတယ်အဲ့ဒါကြောင့်ပါအဲ့တော့ Facebook ကဒီ Facebook ကဒီကမ္ဘာလုံးဆိုင်ရာဖြစ်တာပါနော်Facebook ကတိုင်းမာနေပြတ်တာမဟုတ်ဘူးများတကဘာလုံးဖြစ်နေတာကျွန်တော်တို့မှလည်းဖြစ်နေတယ်အဲကျွန်တော်ကတော့ဒီတော်လိုင်းကာလာပြီးမှလူကြီးတွေနေရာဖယ်ပေးတင်တယ်အကုန်လုံးလူငယ်တွေပဲဥဆောင်နေတယ်အသေးစိတ်သေးအသေးသေးအမြင်သေးတယ်သူတို့တိုင်းပြည်ကိုကောင်းအောင်လုပ်သွားပါလိမ့်မယ်အဲကျွန်တော်တို့ကအခက်အခဲတော့ရှိမှာပေါ့လေဒါပေမဲ့ကောင်းသွားမှာပါကျွန်တော်တို့ဂျန်စီကလင်းငယ်တွေကိုအပြည့်အဝယုံနေဗျာ။နော်သူတို့ဥဆောင်ပေးစီခြင်းနေ။ကျွန်တော်တို့လူကြီးတွေကအကြံပေးလောက်ဒုသိမုံလဲကြာရနေရလောက်နေရမယူဘဲနဲ့ဝိုင်းလုပ်ပြီးရပါပြီ။ဘာဖြစ်လို့ဆိုလူငယ်တွေလောက်ပါစီ။နော်လူငယ်တွေကကိုယ်နဲ့လဲတွတ်တယ်လက်တယ်မြန်တယ်ပေါ့နော်။အဲနောက်ပြီးတော့ဟိုစီးပွားရေးအမြင်နဲ့မလုပ်သင့်ဘူးစီ။ဟိုတော်လိုက်ပြီးလို့ချမ်းသာခြင်းတော့စီးပွားရေးလောက်တာအကောင်းဆုံးပဲဒီအစိုးရလောက်လားမလောက်တာအကောင်းဆုံးပဲထမင်းစားရရုံပဲရမှာထူလာလို့ဆိုတာလीအဲ့ဒါဟောအတိုင်းသားအာမီတွေကိုကျွန်တော်ကအပြည့်ဝယုံတယ်သူတို့ကဘတော်မှသူတို့ဗယံမတာဖြစ်အောင်မလုပ်ဘူးကျွန်တော်အေးအေးဆိုရင်အပြည့်ယုံတယ်ဗျာဒီလားဟိုကျွန်တော်ဘယ်လောက်ထိယုံလဲဆိုရင်ရခိုင်မှာအေးအေးဒါ ULA ရတာတကယ်အုပ်ချုပ်ရင်ဒါမွတ်စလင်ပဋိပက္ခပေါ့နော်အစ္စလမ်ဘာသာဝင်ပဋိပက္ခလည်းပြင်းရင်သွားမှာအခုကဂျားကစစ်ကောင်စီကမှွေလို့ကုန်ရှုပ်ကုန်တာအဲ့တော့ဟိုပြောစရာတော့ရှိတာပေါ့လေနော်ဒန်းတွေအခွင့်အရေးတွေဘာတွေရဖို့တော့ဒါတွေကတော့ဖြစ်လာမှာပေါ့ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်စစ်ကောင်စီနဲ့တော့တာမှာအသေးကြပါပဲ
ထွေးလင်းကောင်းမဲ့ကရင်မှာကရင်အုပ်ချုပ်တယ်ကရင်ဒီအုပ်ချုပ်တယ်ရှမ်းအုပ်ချုပ်တယ်ကျွန်တော်ထင်တာတော့စစ်ကောင်စီနဲ့တာမှာအမှန်ပဲကျွန်တော်တို့ပြည်မမှာဒါလည်းမဖြစ်နိုင်လဲဆိုတော့အဲ့ဒီစစ်ကောင်စီရဲ့ဒီဗိုင်းရပ်စ်မိထားတဲ့နိုင်ငံရေးသမားတွေကခြေရှုံးမှာတော့စိုးရင်ရတယ်ယူကရိန်းခြေနေကဒီရုရှားဘက်ကနည်းနည်းပြန်အားသာနေတယ်ယူကရိန်းဘက်ကအားနည်းနည်းပူနေလာတယ်အဲ့ဒါကြောင့်ဒီနေတိုးကလည်းမချစ်မရဲတွေဖြစ်ပြီးတော့ပို့ပြီးတော့ပါစေချင်တယ်ပေါ့နော်အဲ့ဒါမျိုးတွေတော့ရှိတယ်တော်လည်းဘာကြောင့်အားနေနေရလဲဆိုရင်စစ်ကောင်စီအရန်အားကောင်းနေလို့ပါဘယ်သူကြောင့်မှမဟုတ်စစ်ကောင်စီအားကောင်းနေစစ်ကောင်စီရဲ့အဓိကအချက်တွေကိုကျွန်တော်တို့ကအလဲမထိုးနိုင်သေးလို့ပါလူကြီးကအကြံပေးပြီးပေးထိုင်နေတာအကောင်းဆုံးပဲလူငယ်တွေပေးလို့စီစဉ်တယ်လုတ်ပါစီဥမာပြီးထားလို့လို့လုတ်ပါစီသူတို့ကိုယ်နဲ့တော်တယ်အခုမှဖင်လန်မှာဆိုလဲလူကြီးတွေပဲလူငယ်တွေပဲအုပ်ချုပ်နေတာပဲတိုင်းသားတွေနဲ့မြေရသွားရင်လဲကျွန်တော်တို့အားလုံးသွားလို့ရမှာမှာဘာမှမဖြစ်တော့ပါဘူးเนาะ US ကမြန်မာပြည်ရုပ်လုံးမပေါ်တာဆိုတာက US ကမြန်မာပြည်မှာသူ့ရဲ့ကိုဂျိုးစီဘာတိတ်မရှိတော့သူကတရုတ်ကြီးလဲရှိနေတော့အချင်းချင်းသခွက်မလူတာပေါ့ဗျာဒါလိုပဲပြောရမှထင်တယ်နော်သူတို့စီးပွားရေးမလူတာပေါ့အဲ့တော့သူကအပြည့်အဝကြီးမပါဘူးပေါ့နော်ဟိုသူတို့အမေရိကန်လုံခြုံရေးရောကမ္ဘာလုံခြုံရေးနေတယ်သူတို့ရှင်ကြီးတဲ့ကကြတော့တခြားကြီးကြီးတာတွေကိုသူတို့ကပို့ပြီးဦးစားပေးနေတာပေါ့နော်အဲ့ဒါမျိုးဖြစ်ပါလိမ့်မယ် US ဘာတော့ Facebook ပြန်ရပြီဟုတ်ကဲ့ပါFacebook ပြန်ရပါပြီတဲ့ဟုတ်ကဲ့ကျွန်တော်ကြည့်လိုက်မယ်เนาะကျွန်တော် Facebook ကျွန်တော်ဖွင့်လိုက်မယ်ရပါပြီเนาะရပြီလို့ထင်တာပဲဟော login ပြန်လုပ်ခိုင်းတယ်ဗျာလောက်ကင်ပြန်ကျွန်တော် password လာမမှတ်မိဘူးအဲ့ဒါကြီးကဒါဆိုကျွန်တော်ဟာလုပ်ဖို့လိုသေးတယ်ကျွန်တော် password မမှတ်မိဘူးချင်းနေမရသေးပါဘူးဝင်လို့မရပါဘူးမရသေးပါဘူးကျွန်တော်တို့စီမှာမရသေးပါဘူးနော် UK မှာမရသေးပါဘူမြန်မာပြည်ရေးမှာတရုတ်ကသူ့အကျိုးစီးပွားအတွက်အားသာတယ်ပဲပါပဲယက်တီမှာပါဒါပေမဲ့တေချာတာကတော့မြန်မာနိုင်ငံကိုတရားရင်ကိုဒီမူစီမရစေချင်တဲ့ဘူးပေါ့ဒါပေမဲ့ကျွန်တော်တို့စူးစမ်းရင်လည်းသူတားလို့တော့မရပါဘူးကျွန်တော်စီမှာတော့မရပါဘူးကျွန်တော်အခုဝင်ကြည့်တာပေးမဝင်သေးပါဘူးเนาะမရသေးပါဘူး login ကိုပေးမလုပ်ဘူးခင်ဗျာဟောတနိုင်ငံချင်းစာပါပြတင်နေတယ်မှာဘယ်လိုပြောမလဲဟိုအရှမပညာရေးပြန်ဖြစ်ဖို့ကကျွန်တော်တဆင့်ချင်းသွားယူဖြစ်မှာပါကျွန်တော်တို့မြန်မာလူမျိုးကကျွန်တော်ကအစားပါညံကောင်းတယ်ကျွန်တော်တို့ကမမ်မိုရိုက်စရံကောင်းတယ်အဲ့တော့ပြန်ဖြစ်မှာပါနော်မှန်ကန်တဲ့ပညာရေး policy တွေသွားရင်ပြန်ဖြစ်သွားမှာပါ geopolitical ရတော့ဘယ်နိုင်ငံတိုင်းကအရေးပါပါတယ်ကျွန်တော်တို့ကဒါဘသူမှလည်းရှော့မတွက်ပါဘူးဒါပေမဲ့ကျွန်တော်တို့ကကစားမအင်အားကြီးနိုင်ငံတစ်ခုကြားမှာရှိတယ်ကျွန်တော်တို့စီးပွားရေးလုပ်တိုင်ရင်ကျွန်တော်တို့ကြီးပွားချမ်းသာနိုင်တယ်အဲ့ဒီအခွင့်အရေးရှိပါတယ်ဘက်နဲ့ဝင်ပြီးပြန်ဝင်ကြည့်ပါတဲ့သူကသူပြန်ဝင်လို့ရကျွန်တော်ဘက်နဲ့ပဲပြန်ဝင်ကြည့်တယ်ဘယ်လိုမှမမြင်ဘူးသူကကျွန်တော်ဟာဖွင့်လိုက်တာနဲ့သူကဒီ login ဝယ်ရောက်တယ် login ရောက်ပြီးတော့သူကဘယ်အကောက်လဲသူမေးတယ်အဲ့ဒါနှိမ့်နေတယ်မလာဘူးလဲနေဝိုင်းလဲနေတယ်login error ပဲပြနေပါတယ်မရသေးပါဘူးเนา
အော်မြန်မာပြည်မှာတော့ပြန်ရပြီတဲ့ဒါဆိုရင်တော့ရမှာပါเนาะကျွန်တော်ဟာတော်သူတကူမှားနေရဖြစ်ပါလိမ့်မယ်အဟုတ်ကဲ့ဘာသာရေးတိကယုံဒီကိုလည်းပြောပြီးမှာပါဒါပေမဲ့အခုချိန်မှာတော့ဘာသာရေးတိကယုံကမဖြစ်တော့ပါဘူးပြည်သူတွေအားလုံးနားလည်နေပါပြီเนาะอ๋อยาดาบีเด้ Facebook เปลี่ยนยาดาบาบีเด้จนเรามาลงជីไล่มั้ยลงជីไล่มั้ยหลายวินลงไล่มั้ยไม่อยากเอาตัวลงว่าล็อกอินก็ไปไม่ลงดาบาพี่เลยไม่รู้ป่ะจนเราหาไม่ได้ป่ะเอ่อနိုင်ငံကြီးอ่ะဒီแท้ปูซุลาနိုင်เสียไม่ရှိပါဘူးป่ะနိုင်ငံကစစ်ပွဲတွေရတော့ดาတော့ต่ายมายามาဖြစ်တဲ့တွေต่ายมาไปบ่เนาะต่ายหิงနိုင်ပါပဲပေါ့နိုင်တာဖြစ်မှာပေါ့ဒီပွဲတိုက်မှာဖြစ်တဲ့နောက်ဆုံးအချိန်ဒီသူတို့ကအရှုံးမပေးခြင်းဘူးလေစစ်ကောင်စီကအဲသူကအရှုံးမပေးခြင်းတော့သူမနိုင်နိုင်အောင်ညစ်ပတ်မှာပေါ့မျိုးစုံနဲ့နော်ပြည်သူကိုမျိုးစုံဒုက္ခပေးမှာပြောချင်တာတနိုင်ငံလုံးကိုမီးရှို့လိုက်ပြီးတော့တနိုင်ငံလုံးကိုပြာပုံအတိနဲ့ကျွန်တော်တို့ကိုထားခဲ့ပေးမယ်ဆိုတဲ့သဘောမျိုးလောက်သူစဉ်းစားနေတဲ့ပုံပဲအဲ့တော့အဲ့လိုမျိုးမဖြစ်ရလေအောင်ဒီလေစဉ်းစားနေကြရမှာပေါ့နော်အဲ့လိုမျိုးတော့ရှိပါတယ်အဲ့တော့လူတွေကတော့ပြောလျှော့ပြီးအလုပ်များလုပ်ပါလို့ပြောတာဒါအမှန်ပါပဲဒါပေမဲ့အရာရာကစဉ်းစားချက်ကနေစားလုပ်တာပါနော်ဟိုလောကကြီးမှာတည်ပါတယ်နော်ပင်မပန်းလုပ်တဲ့ကာယလုပ်တာတွေနဲ့ဉာဏ်နဲ့စဉ်းစားတဲ့လူနဲ့တော့မတူပါဘူးနော်အဲတချို့တွေကဒီပြောတဲ့ဆိုတွေကနေပြီးတော့အိုင်ဒီယာတွေထွက်တယ်အဲ့ဒီအိုင်ဒီယာကနေမှလက်တွေ့လှုပ်ဆောင်မှုတွေဖြစ်လာတာပါနော်အဲ့တော့ဒီတခါတလေကြာရင်လေကိုအလုတ်တာလုတ်နေတယ်ဘာမှအလုတ်လည်းမဖြစ်ဘူးပတ်စံလည်းအများကြီးမရဘူးပေါ့နော်။အုံနောက်ရှိတဲ့လူကကြတော့တဏ္ဍာရီလုံးလိုက်ပတ်စံအများဒါမျိုးတွေလည်းစဉ်းစားစရာရှိပါတယ်။အဲ့တော့ login ပြန်ရပြီတဲ့မြန်မာပြည်မှာဟုတ်ကဲ့ပါမိတ်ဒီမှာကျွန်တော်စီရတော့မရသေးပါဘူး login ကိုမပေးပါဘူး။အဲ့တော့ရလာမှာပေါ့တဖြည်းဖြည်းတော့ပြန်ရကြမှာပေါ့နော်။အဲ့တော့ Facebook ကြီးကကျွန်တော်တို့ဘဝတွေဘလောက်နေ Facebook မှီကိုနေရလဲဆိုတာဒါလက်တွေ့ပါပဲเนาะလူတိုင်းလူတိုင်းက Facebook နဲ့ပဲလုံးလုံးနေရတာအခုကစီးပွားရေးသမားတွေအစား online သမားတွေဆိုလူမှုရေးသမားတွေအစားပေါ့เนาะចောင်းသားတွေဆိုပေါ့ခိုင်းကလည်းရပါပြီဟုတ်ကဲ့ပါရန်ကုန်ကလည်းရပါပြီဟုတ်ကဲ့ပါကျွန်တော်တို့ခေါင်းဆောင်တွေကအစင်းသေးပေါ့နော်လူငယ်ခေါင်းဆောင်တွေအများကြီးပေါ်နေပါပြီရှိမှာပါနော်အဲ့တော့ဒါဆိုရင်အားလုံးမင်္ဂလာပါနော် Facebook ကတော့မရသေးပါဘူးအားလုံးမင်္ဂလာပါအခုလည်းပြောတာတနိုင်ကျော်ကြာနေပါပြီဖြစ်တဲ့အတွက်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်နော်